ကြာပြီလေတည်င်းကြတယ်မိခုနေထွက်မလာဘူးနော်ဘယ်လိုလဲဆက်ပြောတရားထိုင်ပြီတရားချတော့မယ်ဘယ်လိုလဲချတော့မယ်မချပါတယ်အမတော့တော့ကနာမငြိမ်တော့အဲ့ခုနပြောတရားအထုတ်တာဒါရောမချနိုင်လို့ပြောတာတရားအထုတ်တာမပြီးနဲ့ပြီးလိုက်ပြီဆိုသူကအဲ့မတရားတာတွေဝင်လာတော့မယ်တရားအထုတ်တော့ရက်တော့မယ်ဆိုရင်သူကရက်လိုက်ရင်တော့မောဟဖြစ်တော့မလီမောဟဖြစ်တော့မယ်ဆိုဉာဏ်စိတ်တွေဝင်လာတော့မှာအဲ့ခုနပြောတရားကိုချဖို့မစင်စမ်းနဲ့အိရိယဘုပြောင်းလာပဲရှိတယ်တရားအထုတ်တော့ရက်ခိုင်းတာမဟုတ်ဘူးဟုတ်လားဟိုကထိုင်ပြီးတော့ထလို့မယ်ဆိုရင်ဟိုပြီးတော့လည်းပြီးတော့တရားထိုင်တာပဲပြီးတယ်တရားအထုတ်တော့မပြီးနဲ့အဲ့လိုနှလုံးသွင်းလိုက်ရောက်ရမခတ်တော့ဟိုကပြီးပြီဆိုတော့ तू ကလှုပ်ချင်လှုပ်လို့ရတယ်ဆိုအဲ့ဒိဗ္ဗံဟိုတရားအထုတ်တာပြီးလို့မရဘူးလေတရားအထုတ်တဲ့တဘာဝကဆက်နေရမှာစိတ်စီတော့ဘာဖြစ်လဲစိတ်လည်းဆက်လို့ရမှာပဲထိုင်ထလည်းတတိနဲ့ကပ်ပြီးသွားရမှာပဲလေအဲ့လိုသဘောထားပြောင်းလိုက်ရင်အဲ့ဒါတိတ်မလာတော့ဟုတ်လားဒီကလေး restless ဖြစ်လာပြီဆိုရင်လည်းမထနိုင်ဘူးပြန်ရှုလိုက်ဘူးအကျင့်လုပ်ပေးအဲ့စိတ်တွေမငြိမ်လာဘူးလို့ရှုပ်လာပြီလို့ညစ်လာပြီလို့မငြိမ်တော့ဘူးဆိုရင်ဟိုထွက်မပြေးနဲ့အာရုံမပြောင်းနဲ့သူ့ကိုတိုက်တဲ့လားကြည့်အလေးချင်းလုပ်တာရှားသွားရင်နောက်အဲ့အမျိုးအလေးချင်းများသွားလို့ရှိရင်နောက်ဖြစ်လာပြီဆိုကွာ handle လုပ်လို့ရကျွမ်းတာပေါ့ကျွမ်းကျင်တာပေါ့သူ့များများရယ်ဆိုင်တာတော့အလေးချင်းလုပ်ထားရင်အခုကသူကစိတ်ရ restless ဖြစ်လာပြီဆိုသူ့နောက်ပါတော့သူခိုင်းတာရှောက်လို့ဟုတ်လားတချို့ဆိုဒီမှာတရားထိုင်လို့မကောင်းပါဘူးဖះစီရှိသွားထိုင်မှာရားစီရသွားထိုင်ဟောထိုင်လို့မကောင်းပါဘူးအဲ့ရကြအဲ့ရထဲမှာသွားထိုင်ဖို့ကောင်းမယ်ဆိုအဲ့ရလည်းပြန်ဟောသွားလိုက်လိုက်သူစိတ်ခိုင်းနေတော့ရှောက်လို့အဲ့ restless ဖြစ်နေရမငြိမ်တာပေါ့နော်အဲ့တော့သူခိုင်းနေမှာမလုပ်တော့ဘဲနဲ့ဒီခံစားမှုကိုလေမငြိမ်ဘူးဆိုတော့အဲ့ကနာမငြိမ်နေတဲ့စိတ်ကိုပဲတိတ်တိတ်ကြည့်လိုက်အာရုံပြုပြီးရှုလိုက်သူကသူရော့သွားလိမ့်မယ်နော်အဲ့စိတ်တွေကိုခံစားမှုတွေပေါ့စိတ်အခြေအနေပေါ့နော်ဟိုစိတ်ကိုဓာတ်ရိုက်ကြီးမရှုနိုင်ရင်တော့စိတ်အခြေအနေကိုအာရုံယူတတ်တဲ့အခြင်းအလုပ်ပဲစိတ်ကိုပြန်ပြန်စစ်တတ်တဲ့အခြင်းအလုပ်ပဲသူ့ပြန်ပြန်သတိထားတိတိပေးရင်နောက်ဆိုရင်နောက်စိတ်ကိုတေချာကံပြီးရှုတဲ့အဆင့်ရောက်လာလိမ့်မယ်အဲ့ဒါဆိုသိမြန်ရောလွယ်ရောနည်းနည်းညစ်လာပြီးကြည့်လိုက်ရွှင်းနေဖြစ်တော့အဲ့ဒါဆိုတော့တက်တာတော့မှာပေါ့ဟုတ်လားအခုကညစ်လာပြီးဆိုရင်ပါတော့ဟိုပြဿနာလူတွေရတယ်တရားအထုတ်တာငြိမ်မှပဲအာထုတ်တယ်လေမငြိမ်ဘူးဆိုရင်ခဏနေမထုတ်တော့ဘူးနောက်မှထုတ်မယ်နောက်အလုံးအစင်ပြေးပြီဘာမှလုပ်စရာမရှိတော့စိတ်ငြိမ်ပြီဆိုမှတော့ထိုင်တာလေအဲ့လိုမျိုးထင်းနေကြတရားအထုတ်တာဟိုအဲ့မငြိမ်တဲ့အချိန်မှာတရားအထုတ်ရမယ်ဆိုတော့အဲ့အချိန်မှာအထုတ်ရမှာဟုတ်တယ်မလားတရားအထုတ်တာကုသိုလ်စိတ်ဖြစ်အောင်နေရမှာလေအဲ့အချိန်မှာအကုသိုလ်စိတ်ဖြစ်နေတာမငြိမ်တတ်တာစိတ်မငြိမ်တာအကုသိုလ်စိတ်ကြည့်လေတာကြောင့်မငြိမ်တာလေအဲ့အချိန်မှမအတော့မှာအခုကပြောတယ်ဆိုတော့ကောင်းနေမှစေးတော့တယ်မကောင်းတဲ့အချိန်ကျတော့စေးမတော့ဘူးတန်းပြစ်ထားခန္ဓာကိုယ်တွက်ကြတော့လေခေါင်းကိုက်ရနဲ့တောက်တယ်နော်ဖျားရနဲ့တောက်တယ်နော်အဲ့စိတ်အချိန်နေမကောင်းဆိုစေးမတော့တော့ဘောင်းမြန်ဖြစ်နေအမှန်စိတ်ညစ်လာပြီဆိုတော့အသေးပဲကဘာပြောဆိုစေးတော့တော့လို့ပြောဘာစေးတော့အေးတရားထုတ်ဖို့တရားထုတ်လိုက်ဖို့ကုသိုလ်စိတ်အကုသိုလ်စိတ်ဖြစ်နေပြီကုသိုလ်စိတ်တွေပြောင်းလာလို့ပြောတာပဲအဲအကြောင်းသူကနောက်မှသူကလာလေညီမပဲထိုင်မယ်ပေါ့အဲဒီအကုသိုလ်စိတ်တွေဖြစ်လာရင်မထိန်းနိုင်ဘူးမလုံနိုင်ဘူးသူတို့ဟင်တယ်မလုံတတ်တာအဲပြဿနာတရားဓမ္မရရင်ရိတ်တမ်းမှာတော့အေးထိုင်ဖို့ကောင်းတယ်ဒီမှာပြဿနာမှမရှိပဲတမာတိတွေဖြစ်နေရပေါ့အိမ်ရောက်လို့ရှုပ်လာလို့ဆိုဘာတမာတိမှမရှိတော့အဲ့ချိန်တမာတိလည်းမထောင်နိုင်တော့ဘူးအဲရှုပ်တာကိုမရှင်းနိုင်လို့အရှုပ်တော့မရှင်းတတ်ဘူးအခုပြောပြီလေအာဟောဒုက္ခပါပဲအခုနေလို့နေရှင်းနေတာပေါ့စိတ်တွေရှုပ်လာပြီဆိုခုနပြောသလိုဟိုသဘောထားမှန်မှန်နဲ့ရှုပ်လိုက်ပေါ့
तू खाई नहीं आया चीज़ मालूम आओ लाइम मालूम ना लोबा भी पीपी दोना भी पीपी ऐलू सुवी दोबा भी पीपी पी ला भी तो मालूम नहीं रो बाम मालूम नहीं न्यू लीन भी रो तू ते ते रची नहीं ऐलो मातूआ न्यू वाम न्यू वाम भी तो मालूम को लोग से ऐसी लोग बो ऐलू भी पी नहीं ओ सी दाव में चीज़ सी में दाव तारा सी ए लोग लोग में दाव ना मैं सी ए लोग तो आऊँ लोग तो तो बोला मामा तारा ती रोने आ बे प्यो भी नहीं भी मैया उस रागा कुमा आम तो हुए आतो जी बो तो कहाँ प्यो नहीं रों तेरी था जी बो यहाँ लो जी पीली प्यो बो सा आतो का ना ने ने ले तो कौन प्यो ले माले तो कौन प्यो ले माले ऐ लो लो भी बो ऐ लो दिलोशी ये वो ईसी दी प्यो ले कहाँ लो बो पीली चिंस आ बो हाँ मच्छुआन चीन के जा बलू लाल या अम्यान वालों में ना उधर ही देखे क्या लाभ इस वाले बलाब अम्यान बियो बियो दिया नहीं दे ना लेकिन ये क्या दावी सोए नहीं तो ये थाबु मलू रहो तो ये अशेया दावी सोए बियो जी ना बियो तू ना लाइट दी नहीं शुभिदाम्पी नहीं दे तो वो म्यूपी अगुआ � Sanglo mian lo, tadi dekat tuan itu, kerap jual tadi pala lah. Tapi yang kena ni, ni dah jual ni, ay tadi, senyawa lo, ay senyawa ni tu, yau gitu yau malau. Nenek ni senyawa lah, itu piang tu, piang malu saya lemah lo jual jawa. Berapa mana di sini jual malah lo, ay lo piang tu. Ay yau tu lah, saya bi atau ni macam tu. ตะพี้พี้เนี่ยไอ้ปรมาดีปายวงอ่ะจี้มาอย่างเงี้ยไอ้อ่ะเว้ยไอ้อ่ะเว้ยนี่เหยียอภิโตมาเนี่ยเป็ดตัวปิตตะลีเนี่ยตัวเป็ดตัวมีอ่ะจี้เว้ยเนี่ยปิตตะลีเนี่ยตัวบลูใหญ่มาอ่ะเนี่ยมีตาไปแล้วเจ๊ๆมาอย่างมาโอเคเนี่ยเดี๋ยวมาเอาดูเอาดิสู้อ่ะมั้ยคว้าเลยสู้ล่ะคุณน่ะเนี่ยนี้ตื้นไล่ดิถ้ากูเนี่ยไม่ใส่หูสู้เลยตะบอมิวท้าไล่ดิตู้ตะบาวะเตียะสู้เดี๋ยวท้าไล่เนี่ยไอ้ค
不你干你了你啊姑娘们三五十了咱他不过他多么好我们好不是了那龙蹲那样你的包掉哪来吃清瓜脱落下去别脱落去别脱落了姑娘们三十路呗路南几十路呗我说我饿了饿了你要几高姑娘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 看咱来都没样了林北你对吧对吧我没你要来看咱你要好吗我来看干毛的地方也干奥上了都用的干了把妈妈批吧白先了干了我看咱的吧我干白先了都到一万我不用问看咱来的俺的赛道好了吗干了我看咱的吧我都要来给我提了来吗干提了俺们都没一万了看咱来的俺的赛道俺干了俺那三万都看上来了，哎呦，可能夸张点说的，对不呀？白的，过年没三都身上了，那娃娃的呀，外都讲究皮身，不过在外面洗不出来，阿臭他人，哪来他人不免？哎呦嘛，身上看人家皮都嘛老干净，俺们洗不？哎呦，可能要过不呀？一面一面，一面一面，过啊，一面一面收摊嘛，米几几来白露样嘛不？我一面没洗啊，米啊几来都可。哦，米大哥，爸妈咪啊，米大哥没来的路呗，少年路。我老的，老么公安比怎么严哇？还路骗你嘞？哎，我跟你讲，可能明年来朋友就办不一般了。跟你讲，
သူကသူရှင်းရှင်းနေနဲ့သူကသူကဘာပြောလဲတိမ်မွေးတဲ့ကိလေသာနဲ့ကြမ်းတဲ့ကိလေသာဘယ်ကိလေသာဘယ်လိုရှင်းရမလဲအရင်ဆုံးစိတ်ကိုရှုတတ်အောင်ရင်းနေချင်းဟုတ်လားမလားစိတ်ရဲ့တဘာဝကိုသိအောင်လုပ်နောက်ပြီးတော့စိတ်ကိုအာရုံဖြင့်ယူနိုင်ပြီလို့တတိထားနိုင်ပြီဆိုမှဒီဘက်ကအားကြီးလိုက်ရင်ဟိုဘက်ကညော့သွားမှာဟုတ်လားမလားရှုမှတ်စိတ်ကအားကြီးလာမလဲသူကတောက်လျှောက်ရှုလိုက်ရင်ဒီဘက်တက်လာမယ်ဟိုဘက်ကညော့သွားမှာဒီနည်းပဲရှိတယ်အဲ့ဒါကဟိုရှုမှတ်တဲ့အတွက်ဒီကုတုစိတ်ဒီအာကောင်းလာလို့အကုတုညော့သွားတာတစ်မျိုးဒီကြားထဲမှာမှသူ့အခြေအနေကိုမြင်တောက်လျှောက်မြင်နေပြီးတော့နားလေလာရင်ပူပြီးတော့ဟိုဖြစ်သွားပညာဖြစ်လာမှဉာဏ်ဖြစ်သွားနိုင်တယ်ဒီ experience တစ်ခုကြည့်ကြာကြာကြည့်ခဏခဏကြည့်တယ်ဆိုရင်ဒီထက်တင်ကန်းစားလို့သူယူနိုင်ရမှာဟုတ်လားမလားဟိုကြည့်နေတာစင်ရလားချမ်းသာလားဒီပူလာဘယ်လောက်တိလို့လဲတေချာတိလို့လားဒီတေတေချာပူမှန်းတိရင်तू လက်မခံနိုင်တော့ဘူးတော့ तू အဲ့ဟောလက်မခံတော့ तू तू ရော့ပြောင်း तू စဉ်းစားတော့မှာနီးလန်းရှာတော့မယ်ညို့ညို့မရှာဘူးခံနေတာပဲဘာလို့ဆိုတိတ်ပူမှမသိသေးလို့နီးလန်းတကယ်ပူမှန်းတကယ်တိလာလို့မခံမရနိုင်ဖြစ်လာပြီဆို तू လမ်းပေါက်ချာထွက်ပေါက်ချာဘယ်လိုလုပ်ရမလဲအဲ့စဉ်းစားမယ်လုပ်မယ်ကြိုးစားမယ်အားထုတ်မယ်အဲ့တော့မှလာမှာအဲ့ကြောင့်ဟိုကိလေသာတွေဖြစ်လို့ရှိရင်ကိုယ်စိတ်ကိုကြည့်လို့ရှိရင်ဟိုခုနကတိချင်းစိမ့်လေးနဲ့အထုတ်ရဘလောက်ဆင်းရလဲဆင်းရဘလောက်ဆင်းရသူ့နဲ့ကြာကြာနေကြည့်အဲ့တော့မှတိမှလေဟုတ်လားမလားကိုကနည်းနည်းလေးတိဟာပူလိုက်တာဆိုပြီးတော့ကြည့်မှမကြည့်ပဲအဲ့သူအေးစစ်စစ်ခုနကပြောသူကြာကြာကြည့်နိုင်မို့လားလေခုနကတဘောထားကိုနဲ့မဆိုင်သူထွက်မှတိမှဟောဒေါ်လာဖြစ်တယ်ဆိုရင်ကိုမှစိတ်မှဘလို့နေလဲပူလောင်နေကြည့်တိုင်းကြည့်တိုင်းပူလောင်မှန်းတိလာရင်သူခံတက်ဆက်ပြီးခံမယ်လို့ထင်လားဟုတ်တယ်မလားအဲ့တော့ဘာလုပ်မလဲနီးလန်းထွက်ပေါက်ရှာတော့မှာနီးလန်းရှာတော့မှာတက်တာဘယ်လိုလုပ်ရမလဲဘာလုပ်ရမလဲဘယ်လိုလုပ်တက်တာမလဲတော့ तू အဲ့လိလာမင်းလုပ်မယ်အားထုတ်မယ်ဗောအဲ့တော့မှတကယ်အားထုတ်တဲ့အဆင့်ရောက်လာမှာနောက်ဒေါ်လာဖြစ်နေအချိန်မှာ तू လိလာတဲ့သဘောပါတယ်ဒေါ်လာဖြစ်နေခုနကကိုမောင်စိတ်မောင်ဘယ်လိုချမ်းသာလားဆင်းရဲလားဒါမေးခွန်းတစ်ခုတို့လိုရတော့ဒေါ်လာဖြစ်လာရင်မိကုန်းကြီးအမျိုးမျိုးမေးပြီးရှုတယ်ပထမတစ်ခုကဒေါ်လာဖြစ်လာရင်ချမ်းသာလားဆင်းရဲလားတစ်ချက်နော်ဒုတိယတစ်ခုကဘာလို့ဒေါ်လာဖြစ်နေဘာလို့ဒေါ်လာဖြစ်နေလဲဆိုတဲ့ idea ကိုမြင်အောင်ကြည့်တယ်လူရဲ့တတ်မှတ်ချက်ရှိတယ်ဟုတ်လားနော်လူရဲ့တတ်မှတ်ချက်တွေကမားနေတဲ့အတွက်ဟိုကဒါလုပ်ရင်ဒါမလုပ်ရဘူးဒါမလုပ်သင့်ဘူးလို့ तू ကတတ်မှတ်ထားရင်အဲ့လူလာလုပ်ကြည့်ဒေါ်လာဖြစ်ပြီဘာကြောင့်လဲဆိုတော့အယူဆကြောင့်ဘာလို့ဒေါ်လာဖြစ်နေလဲစိတ်ကဒါကိုတတ်မှတ်ပြီးတော့ဒါကြောင့်ဒါဒေါ်လာဖြစ်เสียရလို့ तू တတ်မှတ်ထားပြီဆိုရင်ဖြစ်ကိုဖြစ်တယ်ရှောင်လို့မရကိုကတတ်မှတ်ထားတဲ့အရာအဲ့လိုတတ်မှတ်တဲ့အယူအဆရှိလို့ရှိရင် तू ဒါလုပ်ပြီဆိုတာနဲ့ तू စိတ်ကမြင်လာနေဖြစ်ပြီကဒေါ်လာဖြစ်เสียရလို့ယူဆတာကိုအဲ့တော့အဲ့စိတ်ကိုစိတ်ကလည်းအဲ့လိုလုပ်လို့တယ်လေဒီလိုဖြစ်ရင်မလုပ်သင့်ဘူးဒီလိုလုပ်အမဓမ္မယုံမှာစကားပြောကြည့်ဟုတ်ကြိမ်မနာဖြစ်လာဟုတ်လားမလားဘာကြောင့်လဲမပြောတင်ဘူးဒွားယုံမှာစကားမပြောတင်ဘူးဆိုတော့ तू ကစုတ်ထားတာဟုတ်အဲ့တော့စကားလာပြောပြီဆိုရင်ဒေါ်လာဖြစ်အောင်နိုင်ငံသားမှာဆိုရင်လေအတန်လာမထွက်ရဘူးစကားဖွင့်လာဆိုကြည်ဆိုအကုန်လုံးလက်ကြည့်အကုန်လုံးမကြိုက်ဘူးအတန်ထွက်တာကိုမကြိုက်ဘူးတန်ထွက်အောင်မနေတိတ်တိတ်စိတ်စိတ်နေရနိုင်ငံသားတရားစခန်းတွေဆိုအတန်ထွက်ပြီဆိုရင်တရားဝင်လာလိုက်ကြည်နောက်တရားဝင်လာကြည်ဆိုလူရလက်လက်ကြည့်တန်ထွက်တော့မကြိုက်ဘူးဘာလို့ဆိုတော့အတန်ထွက်တော့မကောင်းဘူးလို့သူတို့ကတတ်မှတ်ထားတာမနေ့ပြောပါတယ်အဲ့ဟာဟိုဒါအယူဆပါတော့ idea တိတ်တိတ်ဆိတ်ဆိတ်မှကောင်းတယ်တရားထုတ်ရင်တရားတိတ်တိတ်ဆိတ်ဆိတ်မှကောင်းတယ်အတန်ဆိုတော့မကောင်းဘူးအဲ့လိုတတ်မှတ်ထားတဲ့အတွက်အဲ့လိုဖြစ်လာပြီဆိုမကြိုက်တော့အဲ့တော့အဲ့စိတ်ကတတ်မှတ်ချက်ဆိုတာရှိတယ် idea အတွေးထဲမှာရှိတယ်ဒါကိုပြန်မြင်လဲဩစိတ်ကဒီလိုတတ်မှတ်ထားလို့သူတို့တရားကြီးကိုတတ်မှတ်ချက်ရှိနေပါလားလို့သိရင်လည်းလွတ်ချလို့ရနော်နောက်တတိယချက်ကဘာကြောင့်ဒေါ်လာဖြစ်တာဒါဟိုဇလောင်းတော့စဉ်းစားမိမှာနော်သူနိုင်ငံသားမှာဟောလို့အဲ့ဟောဘူးလေဘာကြောင့်ဒေါ်လာဖြစ်တာလဲပြောသူကဇလောင်းကိုလိုက်စဉ်းစားတယ်သူစိုက်ခိုင်းထွင်ရလေအဲ့ဇလောင်းဘယ်ပြန်သွားလဲအမှန်ကသူတိစီချင်တာကဘာကြောင့်ဒေါ်လာဖြစ်လဲသူစိတ်ရဲ့ဖြစ်စဉ်ကိုကြည့်ခိုင်းတာဒေါ်လာမဖြစ်ခင်တော့စိတ်ကဘယ်လိုလှုပ်လှုပ်တယ်ဘာလို့လှုပ်တယ်ဘယ်လိုဖြစ်နေပြီးဘယ်လိုတွေးလိုက်တယ်တွေးပြီးမှဘယ်လိုဒေါ်လာဖြစ်လဲ
ဒီ process ကိုမြင်စေခြင်းလို့တော့ဘာကြောင့်ဖြစ်လဲဆိုတာကဇလန်းလိုက်ခိုင်းတာမဟုတ်လူတွေထင်တာအဲဇလန်းတော့လိုက်သွားဟိုဒီလူကဘယ်လိုပြောမလဲဒီလူကတို့မချိန်မငန်ပြောလို့တော့ဖြစ်တယ်အဲဇလန်းထဲမှာအဲ့လိုလာတာဟိုဒါောက်ကြည့်ခိုင်းတာမဟုတ်ဇလန်းကိုလိုက်ခိုင်းတာမဟုတ် process ကိုလိုက်ခိုင်းတာဟိုစိတ်ဝင်စားရင်မခက်ပါဘူးစိတ်ဝင်စားရင်မခက်ပါဘူးတို့တော့အတွေ့အကြုံဟာဘာလို့ဒီမိကုန်းလေးမေးတက်သွားလဲဆိုတော့အတွေ့အကြုံတစ်ခုရဘူးပဲတို့ငယ်ကတရားအားထုတ်တော့ဆရာတော်ကအဲ့လိုပဲမနဲ့မနဲ့တော့ဒါလာလာပြောတယ်ဒီလိုမနဲ့ခင်းဩဝါဒလာလာပြောတော့သိကြတယ်သဘောသိကြသူလာပြီဆိုရင်ကိုကသိတယ်သူကိုရှိရဖြတ်သွားလမ်းလျှောက်အတန်လေးပါကြာဟဲ့စိတ်ကတော့သိသူခုနကတော့ထိုင်ထိုင်ရင်သူမိုက်ခွဲလေးတော့သူအတန်လေးအရန်တိုးတယ်မနဲ့နားထောင်ရတယ်သူပြောနေရောပြောကနားထောင်သဘောကျတယ်ကမသိဘူးအဲ့ချိန်မှာဒီဘက်အချမ်းတကားပေါက်ဘက်ကပန်းပင်းပန်းအိုးလမ်းတွေလာလဲတာအပြင်မှာဝုံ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 နေဆိုအစတည်းကတိုးပါတယ်ဆိုတော့မကြောက်ဘူးဒီကအတန်လဲကြောက်စိတ်ကဒီဘက်ကိုညွတ်ထားတဲ့စိတ်ကဒုံးသူဒီဘက်ရောက်သွားဒီဘက်အတန်လဲရောက်တော့ဒီကဒေါရကြီးကဩသူတက်လာအဲ့မှာကြောင်သွားတယ်ဒါတော့အရင်ချမ်းနေတဲ့ချိန်ဘာဖြစ်လို့ဒီလိုကြီးကြမ်းကြမ်းတန်းတန်းကြီးဖြစ်လာရလဲပေါ့တိချင်းစိတ်ဖြစ်သွားတိချင်းစိတ်ဖြစ်သွားတော့အကုန် process တစ်ခုလုံးကိုအကုန်လိုက်လိမ့်လာတာပေါ့အကုန်ခြုံကြည့်တာပေါ့နော်ဘာလို့ဒီလိုဖြစ်သွားလဲတိချင်းစိတ်ဖြစ်သွားတော့ဒီတော့အတားလေးနောက်ဆုတ်ပြီးတော့ဒီထဲမှာဖြစ်နေတာအားလုံးကသူလိုက်တိုက်ကြည့်တော့ချက်ချင်းမသိသေးဘူးနောက်ဘာတွေ့လဲဆိုတော့စိတ်ကဒီဘက်ကိုယဉ်ညွတ်လိုက်တယ်နားထောင်ချင်တယ်ဒီဘက်ကိုညွတ်တယ်နားထောင်တယ်ဟိုကောင်စူးနေတော့မရဘူးစိတ်ကဟိုဘက်ရောက်သွားပြန်ဟိုဘက်ညွတ်လိုက်ရင်ဆဲဆဲပြီးစိတ်ကပြောပြီးဘာဖြစ်တယ်ညာဖြစ်တယ်လာလို့ပြီးတော့ဟာမဖြစ်သေးပါဘူးနားထောင်မှပဲဟိုဘက်လက်ပြန်အောင်ဒီဘက်ကိုလက်အတိုင်းနားထောင်လေမရောက်တော့ဒီဘက်ပြက်တရာရှာနှခါသုံးခါလေးခါလောက်ကြည့်စိတ်ကဒီလှုပ်လှုပ်နေတယ်တခါလှုပ်တိုင်းဒီဒီကောင်ရဲ့ပို့ပို့ကြီးလာဟုတ်ပြီနော် process တစ်ခုလုံးမြင်နေဆိုတော့ပြောပြတာပါဟိုရှုရမယ်ဆိုတော့အဲ့ဒီဖြစ်စဉ်တစ်ခုလုံးရှုရမယ်ဆိုတော့အဲ့ဒါပြောခြင်းတယ်လေးခါလောက်ကြာတော့သဘောပေါက်သွားဘာလို့ဒေါရဖြစ်လဲဆိုတော့ဒိုးခြင်းလို့အာရှင်းနေတာပဲရှင်းနေတာလားပြောတာဒါရှုတတ်မှရဟိုဆာမမသိဘူးဒီလိုပဲဖြစ်နေတာကိုပဲရှုနေနေလိုချင်နေမရဘူးဒေါ်လာဖြစ်တယ်အဲ့တော့ဒေါ်လာဘာကြောင့်ဖြစ်လဲဆိုတော့လောဘကြောင့်လောဘကြောင့်တို့အိမ်မှာတို့မကြီးနေတဲ့စကားပြောနေဒေါ်လာကြီးလာဆိုဟာဒေါ်လာမကြီးဘူးဟုတ်ဒေါ်လာကြီးတယ် तू ဒေါ်လာကြီးတယ်လူတိုင်းသိတယ်လေအလုံးကကြီးတယ်လူတိုင်းသိတော့ तू ကမငင်းရဲဘူးဒေါ်လာကြီးတယ်လောဘရောကြီးရောလောဘမကြီးဘူးလေအမှန်တရားဆက်တယ်တို့မသိဘူးလောဘကြီးတဲ့လောက်ဒေါ်လာဖြစ်အဲ့မှာဘာသဘောပေါက်သွားလဲဆိုတာဒီချိန်တီးဥပမာသဘောပေါက်လားပန်ဂျူလန်လေးချိန်တီးကဒီဘက်မှာဒီဂရီပြစ်တဲ့လောက်ဥပမာက45ဒီဂရီလွှဲလိုက်တယ်စမ်းကျင်ဘက်နဲ့တွေ့ရင်တော့ဟိုဘက်45ဒီဂရီတော့တယ်ဒီဘက်ကလောဘဒီဘက်ကဒေါ်လာဘယ်လောက်လောဘဖြစ်တယ်လဲဖြစ်တဲ့လောက်ဟိုဘက်ဒေါ်လာဖြစ်မယ်ဒီဘက်90ဆိုရင်180ဆိုရင်360ဆိုလေဘယ်မှာပါတတိဒေါ်လာဖြစ်တယ်ဆိုတာခုနကပြောသလိုလောဘဖြစ်တိုင်းမှာလောဘနောက်တော့ဘယ်လိုဖြစ်သဘောပေါက်သွားလဲဆိုတော့ဒေါ်လာကိုပဲရှုလို့မပြီးဘူးဟုတ်လားဒေါ်လာဖြစ်မှာဒေါ်လာကိုရှုတာဟိုရှုရင်တော့ရရှုရင်တော့ကြပါမယ်ဒါပေမဲ့ခံရတယ်ဖြစ်တယ်ဆိုတော့ခံရပြီလေဟုတ်လားအဲ့တော့ဘယ်လိုပိတ်မလဲအကြောင်းမသိဘယ်လိုမှပိတ်လို့မရအဲ့တော့လောဘဖြစ်တိုင်းဖြစ်တိုင်းကျတတိထားတော့ဒီလောဘဖြစ်တာဒေါ်လာဖြစ်တဲ့အကြောင်းဆိုတော့နောက်လောဘတစ်ခုခုလောဘဖြစ်ပြီဆိုရင်တော့မဆုတ်ရဲတော့အသားလေးလျှော့ထားဟုတ်လားအခုကဆုတ်လိုက်ပြီဆိုရင်တော့တော့မနာမယ်ဆိုတော့တိနေပြီအဲ့မင်းကခုနကပြောသလိုဒေါ်လာဘာလို့ဖြစ်လဲဗရကိလေတာဖြစ်ပြီအဲ့လိုပဲမင်းကမေးပြီးရှုနေဆိုရင်တဖြည်းဖြည်းနဲ့သဘောပေါက်လာတကယ်စိတ်ဝင်စားတတ်ရင်ပြောတာပါနောက်ဆုံးမင်းကအကြိုက်ဆုံးပါလေတို့ဒေါ်လာဖြစ်ဖို့လိုလားလိုတယ်နော်ဒေါ်လာဖြစ်ပြမှာလေညင်ပါပါဒေါ်လာဖြစ်ဖို့မလိုဘူးသူတမပေါ့ဖို့ရေးကြီးတယ်ဟုတ်လားဒေါ်လာဖြစ်ဖို့မလိုဘူးဒေါ်လာဖြစ်ရင်တို့တို့ငင်မှာဖြစ်ဖို့ဒေါ်လာဖြစ်လိုက်တော့ဒေါ်လာနဲ့ခောက်လိုက်တော့ဟာညင်ဝါဟာသဘောတွေကြာဟာတော်ဟုတ်လားပဲလို့နောက်ဆိုဒေါ်လာကြီးလာရောအဲ့တိုင်းလှုပ်လိုက်အဲ့တိုင်းယူလိုက်တဲ့အချိန်မှာဒေါ်လာထိထိကြီးလာနောက်အဲ့ဒေါ်လာဖြစ်ဖို့ဒေါ်လာဖြစ်ဖို့လိုသလားလို့စဉ်းစားရတယ်စိတ်ကဘာပြောလဲမလိုဘူးဆိုရင်ဒေါ်လာရှော့လို့ကြောက်သွား
နားလည်ထားရင်ပေါ့နော်ဒေါ်လာရဲ့အပြစ်တွေကိုများများမြင်တဲ့လူကအဲ့အပြစ်ကိုကောင်းကောင်းသိတယ်ဟုတ်လားအဲ့အဲ့လိုကိနေတာကိုရှုမယ်ဆိုရင်အဲ့လိုစိတ်ဝင်စားရရှုတယ်ဆိုတာခုနပြောသလိုပျောက်သွားအောင်ရှုတာမဟုတ်ဘူးဒီ process တစ်ခုလုံးကို light လေးလာတာချိန်တာစောင့်ညာညာနဲ့စောင့်ကြည့်ပြီးတော့အဲ့တည်းကသင်္ကန်းစာနားလည်တဲ့အသိဉာဏ်တစ်ခုခုရအောင်ယူတာဒါကဝိပဿနာအထုပ်တဲ့ပုံစံအဲ့တိုင်းဖြစ်ရမှာအခုကသူတို့ကလူတွေကဒီလိုနားလည်အောင်လုပ်တာမဟုတ်ပဲနဲ့ထိ ंछ ုပ်ဖို့ကြိုးစားနေငြင်းပျောက်သွားအောင်လုပ်နေပျောက်သွားအောင်လုပ်ဖို့အဓိကမဟုတ်တိဖို့အဓိကတိမှပျောက်မှာနော်အဲ့တော့မှတိသွားဟာဒေါ်လောဘကြောင့်ဒေါ်လောဘဖြစ်တာပဲလို့တိလဲတိလိုက်ကောဒီဘက်ကိုစိတ်ကမတော်တော့မဆုံးတော့လွတ်ချလိုက်ကောဒီဘက်ကိုလည်းလွတ်လိုက်ကောဒီဘက်လည်းမတော်တော့အဲ့အလုံးကြီးကလည်းတူကလေရှော့လိုက်တယ်လို့ပဲရှူးဆိုကြောဒါဖြစ်စဉ်ကိုပြောတာเนาะအဲ့တော့တခါမင်းလောက်တည်းသဘောပေါက်သွားတယ်ဒီစိတ်တွေအလုံးလုံးပေါ့အဲ့လိုရှူးရတယ်တိလားဟိုဖြစ်လာလိုက်လိုက်ရှူးရတော့တမာတိကောင်းကောင်းနဲ့ရှူးလိုက်ရင်တော့သူကပျောက်သွားတယ်ဒါပေမဲ့ဘာမှနားမလဲဘူးအဲ့ခဏပဲရတမာတိကောင်းတော့မှရတယ်တမာတိမကောင်းတဲ့အခါမျိုးကျရင် तू ဘလို့မှမခံနိုင်တော့ဒါကြောင့်ပြောတာတမာတိနဲ့ပယ်တာရှိတယ်ညံနဲ့ပယ်တာရှိတယ်ညံနဲ့စိတ်ချညံနဲ့ကသူကသူပို့ပြီးတော့ဟိုနောက်ဆိုညံလက်ဝမခံတော့လားတမာတိကသူကတမာတိထူထောင်ထားတဲ့အချိန်လောက်တမာတိအာကောင်းစိုက်တဲ့တမာတိအာကောင်းတဲ့အခိုက်လောက်တော့သူရမယ်ဒါပေမဲ့ तू လည်းအစပိုင်းမှာနည်းနည်းတော့တုံးလို့ရတယ်မနိုင်သေးတဲ့အချိန်လေးတိတ်အလုပ်တွေများနေပြီဆိုရင်တာလီကတ်ကြည့်လိုက်တော့သူယော့သွားပြီယော့သွားမှစပ်ပြီးလို့နားမလဲဘူးအေးကျုံနောက်တစ်ခါကျုံနောက်တစ်ခါပြန်ဖြစ်အဲ့တော့ခုနကပြောရှုတာရွေချက်2မျိုးရှိတယ်ညင်အောင်ရှုတာလားနားလည်အောင်ရှုတာလားနှစ်ခုရှိတယ်ဝိပဿနာနားလည်အောင်ရှုတာအဲ့တော့တမထနဲ့ဝိပဿနာဒီလိုအခြေအနေကြီးကြည့်ပြီးတော့လောက်ရတာပေါ့နော်တမထရတော့ခါးလေးစိုက်ထားလိုက်တယ်ဘာမှစဉ်းစားတော့ဘူးသူစိုက်ပြီးရှုလိုက်ရင်သူကရှုရအကောင်းလိုက်တလောက်ဟိုကောင်ကဘာကြောင့်ညင်သွားလဲဆိုရင်ဘာဇလမ်းမှမစဉ်းစားမိလို့ဒါလို့ရှုရဘက်ကမနိုင်ဘူးစဉ်းစားနေတာဆက်ပြီးစဉ်းစားနေတယ်ဆိုရင်ဒီကောင်မကြောက်ဘယ်တော့မှမကြောက်စိတ်ကထားလို့ကထားတိုင်းရတာမှမဟုတ်ပဲနားလည်မှပဲ तू ကစိတ်ထားပြောင်းလို့ရမယ်နားမလည်မချင်းစိတ်ထားပြောင်းမှမဟုတ်ဘူးစိတ်ကူးနဲ့ပြောင်းတာတော့မရောက်မပြောင်းစာဖတ်ထားလို့စာဖတ်ထားပြီးပြောင်းတာလည်းရှိတယ်ဘုသူရရှိတော့ဩဆိုပြီးတော့ဖြေတယ်ဒီဟိုအော်ဒါတော့ဘာပဲဒါအနှိမ့်စပဲအပေါ်ရန်လေးပဲရတယ်ဟိုအထက်ထိမရောက်ဘူးဟုတ်ပြီနော်ပြီးတော့ဘာလို့တက်ယူတာလဲဟုတ်ဟုတ်နည်းပြမနည်းပြောလိုက်တာဟုတ်ဘာလို့ပြောမသိသေးဘူးလေဘုံကလည်းမပြောလိုက်ပြောပါလေငါပြောတာနောက်ဆုံးပြီးအဖြေဆုံးပြောလိုက်သေးတယ်ဒါပါလို့နင်းဘယ်လိုသိလဲပြောဟောဟုတ်တယ်ရှူခြင်းလို့ရှူတာရှူခြင်းသိရှိလို့ရှူတဲ့အမူအရာဖြစ်တာပေါ့နှခေါင်းပိတ်ထားကြည့်ပါအဲ့ပြောတော့နင်ကနားမလည်သေးဘူးလမ်းထားပါတော့ကောင်းပါအခုပဲရှူရင်းနဲ့သတိထားဟိုတိတ်တိကျင်စောအာချင်းလောဘပါနေတဲ့အတွက်ညံမဖြစ်ဘူးလာလိရှော့ပြီးအေးစေးတာကြည့်နော်ဟိုစိတ်ဝင်စားတာတမျိုးတကူအပြောင်းလဲဖြစ်လာရင်စိတ်ဝင်စားအာဘာလို့ဖြစ်လာတယ်အဲအဲ့စိတ်တွေကတော့အမှန်အောင်တကယ်သိချင်တာဒါပေမဲ့သိချင်တာကလည်းတော့ဟိုအများကြီးဆိုရင်တော့လောဘပဲကတ်သွားတတ်တယ်အရင်သိချင်ရင်လည်းမရဘူးနော်တော့ရိုးရိုးသားသားသိချင်တယ်စိတ်ဝင်စားတယ်ရှုတယ်တောက်လျှောက်တော့သိချင်တဲ့အတွက် तू ကတောက်လျှောက်အဲ့ဒီထဲမှာရှိသမျှဟိုဖြစ်စင်နေအကုန်လိမ့်လာမြင်အောင်ကြည့်တာပေါ့နော်တတိထားပြီးကြည့်နေ information ဆုံလာရင်တော့ခုနကပြောသူစုနေတာပေါ့ဒါလေဒါကဒီလိုစိတ်ကဒီဘက်သွားတယ်ညွတ်တယ်ဒီဘက်ညွတ်တယ်ခံစားမှုကြီးဖြစ်တယ်အတွေးတွေတွေးတယ်ဒါတွေကိုတိပံမြအကုန်လုံးဆုံအောင်တိသွားတဲ့အချိန်မှာ information ဆုံသွားတဲ့အချိန်မှာဝေါ်ပတ်သွားတယ်အဲ့တော့တတိထားတာကအချက်လက်ကိုစုတာအချက်လက်တွေဆုံသွားပြီဆိုစိတ်ကတူတူဆုံးဖြတ်သွားလိမ့်မယ်နော်ကဲဘယ်လိုမှ
ยอဟုတ်ပါတယ်တရားစကားတွေကအတိပ္ပယ်တွေကကြားလာနေသဘောမပေါက်သေးပါဘူးနော်အထုတ်ရအထုတ်ရများလာတဲ့အတွေ့အကြုံများလာမှလည်းတခါတလေသဘောပေါက်လာအဲ့လိုတိလာတော့ဘာထူးလဲ။အဲ့လိုတိလာတော့ဘာထူးလဲ။ဟောအေးအဲ့ဆိုမှန်တယ်။ဟုတ်တယ်လေ။တိတယ်ဆိုတော့ဉာဏ်ကုတုလေ။ဉာဏ်ကုတုဖြင့်ကုတုဖြင့်စိတ်ရှင်းရမှာပေါ့အေးရမှာပေါ့။အဲ့အဲ့လေကိုကသဘောပေါက်မှာဟို experience ကသူ့ကိုပြောနေပါလေကိုကတကယ်ဖြစ်တဲ့အတိုင်းပဲသူပြပါလေနော်။တကယ်တိသွားရင်တကူသဘောပေါက်လိုက်စိတ်ထဲမှာခြေနဲ့တယ်အားရတယ်။စိတ်ရှင်းတယ်အရှုပ်တခုခုနားလည်ပါဦးတင်ချာအဖြေရတယ်လို့ပေါ့နော်တွေ့တော့အဖြေမရရင်စိတ်တွေရှုပ်လာအဖြေလည်းရပါအောင်စိတ်ကရှင်းပြောဟုတ်ကဲ့မလားအဲ့ဒါမျိုးရရင်ဒီတော့နားမလဲနေတော့စိတ်ကြည့်ဆိုတော့စိတ်ကြည့်ဘယ်လိုလုပ်ဒီမှာဩဘာလို့ပြောတာလဲမသိဘူးဩဟုတ်လားပေါ့ဒါအောင်ပြောတာပေါ့စိတ်ကိုရှုစိတ်ကိုရှုဆိုတော့ဘာကိုရှုရမလဲအရင်ဆုံးပြောတာ feeling ဝေဒနာနဲ့အတွေးကိုရှုခိုင်းတာမနေ့ကဘုန်းကြီးတပါးပြောတာတော်တော်ဟုတ်တယ်သူအတွေးကိုသုံးခါတော့ပဲတည်လိုက်တယ်သဘောပေါက်သွားပါတူနေရဆိုပြီးတော့မလားနိုင်ပြီးသေးတော့မယ်တနိုင်ထိုးတော့မယ်ဆိုသူတိတယ်အဲ့တနိုင်ထိုးတော့မယ်ဆိုစိတ်ကဘာပြောတော့ပြီးတော့မလို့ပြီးတော့မလားမသိပြီးတော့မလားမသိသုံးခါလောက်ပြောတော့မှဘာသဘောပေါက်သွားလဲတော့ဟာလောဘကြီးနဲ့အထုတ်နေတာပါလားဆိုအဲ့မှာခါရဲကိုဖုံးသူစိတ်ကရှော့ကြပါရော့ပါဒီအသွေးသုံးချက်ပဲသူတိလိုက်တယ်နော်တစ်ခါတိတယ်နှစ်ခါတိတယ်သုံးခါတိတယ်ပထမတစ်ခါမှသဘောပေါက်သေးဘူးသုံးခါလဲရောက်ပါပါလို့ဆိုတော့တိတဲ့ဘက်တတိထားနေတဲ့ဘက်မှာညာရှိနေပြီလားသုံးချက်လောက်သူကတိလိုက်ပြီဆိုတော့ तू ကဟိုညာသူ့အလုပ်သူလုပ်လာအာသာလောဘနဲ့အာထုတ်နေတာပဲတော့ဒါလည်းဘူးသူကကြာမှုနဲ့ဝဒီရောက်မှသူကြာမှုတာဟိုလောဘနဲ့အာထုတ်တာလို့ဒေါ်လာနဲ့အာထုတ်တာလို့မောဟနဲ့အာထုတ်တာဒီရောက်မှကြာမှုတာဒီ information ကသူ့မှာရှိပြီလားရှိထားတော့အဲ့လေဘူးသူကညာလို့ခေါ်တယ်အဲ့ညာအထောက်ပံ့ပါတယ်အဲ့တော့သူအဲ့ကြောင်နာဝရှိတဲ့အချိန်မှာအဲ့စိတ်ကိုသူတိလိုက်တယ်အသွေးသုံးခါလောက်လည်းတိလိုက်တော့သူသဘောပေါက်ဟာဒါလောဘနဲ့အတုံနေလားအဲ့သူကတေချာရှင်းရှင်းလင်းလင်းတိသေးတိသွားစိတ်ထဲမှာသူကဘလောက်သူငြိမ်သွားလဲဆိုရင်လေဆင်းလာရင်ခါတိုင်းဆိုကနာမငြိမ်ဘူးဟိုကြည့်ဒီကြည့်အမေအဲ့နေကငြိမ်ဘလူးကမကြည့်တော့ဟိုငြိမ်ကြသွားတာဟိုစိတ်ကအားရှိသွားတာသူဟိုတခုခုတိသွားတဲ့အတွက်သတိတမာနိညာတွေကခါလည်းပြည့်လာအားပြည့်လာတဲ့သဘောပဲဒါမဲ့သူကပြောလဲဆိုတော့နောက်ထပ်အဲရဖို့လုပ်လာလေဘတော်မဘာမရတော့ဘူး။ဒါပဲသုံးတယ်ဒီလိုပဲ။ဟိုကောင်းကကောင်းလာလေးတခုကြုံလိုက်ပြီ။တမန်တိကောင်းကောင်းလေးငြင်းငြင်းချမ်းချမ်းလေးဖြစ်သွားပြီဟဲ့ဆိုတဲ့။အဲ့လိုပဲကြိုက်သွား။ကြိုက်သွားကောင်းလိုက်တာလို့တတ်မှတ်လိုက်ပြီဆိုရင်သူအဲရအောင်လုပ်တော့တာ။ဟိုကလောဘကထိုင်ဆောက်နေဘယ်ချိန်ဝင်ရမလဲဆောက်တယ်။ဟိုကတရားလည်းကောင်းအောင်လောဘကသူ့လေပဲ။အဲဒီကောင်းဝင်တီးလိုက်ရော။သူဝင်ပြီးတမန်တော်အမှတရားအထုတ်ရတာပူပြီးမငြိမ်တော့ဘူး။ဟာမလာဝေးမလာဝေးမလာဝေးအဲတော့အထုတ်တာအာနေတဲ့လူတွေကမသိဘူးအတွေ့အကြုံများတဲ့လူမှသိတယ်လောဘနဲ့လှုပ်လို့မရဘူးဆိုတာဟုတ်တယ်လीရုပ်ရှိယောဂရှိမှာပဲစိတ်ရှင်ဝေဒနာရှိမှာပဲအဲနှလုံးသွင်းမှန်တယ်လို့ခေါ်တယ်နှလုံးသွင်းမှန်တော့ရင်အယူဆမှန်တော့ရင်လေကိလေသာယော့ပါတယ်အဲကိလေသာယော့သွားမှာပဲပြေးတာပါဗျာဟုတ်ပါအဲညံဖြစ်ဖို့အထုတ်ညံဖြစ်ဖို့ကပြောတာတော်တော်ဖြစ်တယ်ဇလန်းကြီးအများကြီးပြောပြားမှလူကနည်းနည်းရိပ်မိလားညာပြအောင်လှုပ်လို့ပြောဘယ်လိုပြောရမှန်းမသိဘူး။ဒါပေမဲ့ဒီလိုဖြစ်သွားတယ်ဟိုလိုဖြစ်သွားတယ်သူကအဲ့အဲ့လေးထောက်ပြပြီးတော့ဇလန်းလေးနဲ့ပြောမှအတွေ့အကြုံနဲ့ပြောမှလူတွေကနည်းနည်းရိပ်မိလာတာ
ညံညံနဲ့ချုပ်တယ်ညံဖြစ်အောင်ဟိုညံဖြစ်ညံဘလို့ချိန်မှာဖြစ်တတ်တယ်လေပေါ့ခဏ तू အဲ့လိုဖြစ်တဲ့ချိန်မှာ तू ကဘာမှမမျောထားဘူးဘာမျောလင်းချက်မှမဖြစ်ဘူးဒါလည်းရပြီးတော့ရောစိတ်ကမယိုးတော့မယိုးသားတော့ तू ကလိုချင်နေပြီဖြစ်အောင်လုပ်ချင်တယ်အဲ့မယိုးသားတော့ဆိုလို့မရတော့ပရမဖြစ်ခါသားမှာဖြစ်တဲ့ချိန်က तू လုံးဝမမျောလင်းထားဘူးအဲ့တော့စိတ်ကယိုးနေရှင်းနေအဲ့လေးတွေမှတ်ထားရတယ်တော့ဒီတော့ပြောလိုက်တယ်လေဒီနေ့လိုချင်တာတစ်ခုမှမဖြစ်ပါဘူးဆိုမှာလိုချင်တာတစ်ခုမှမရဘူးမတတ်နိုင်လဲဘာမှမလုပ်နိုင်လဲမရဘူးလိုချင်နိုင်မရပါဘူးနော်လိုချင်လို့ရတာမရှိဘူးကို့ဘဝမှာရခဲ့တာအားလုံးကဒီလိုချင်လို့မဟုတ်ဒါမှမထင်တာကလိုချင်တယ်လုပ်တယ်ရတယ်လိုချင်တယ်လုပ်တယ်ရတယ်ဆိုတော့နောက်ဆိုလိုချင်ရမယ်လို့သူကထင်တယ်အဲ့လိုချင်းတိုင်းလုတ်တိုင်းမရတာဘယ်လောက်များလဲမမေ့ပြလိုက်တယ်အဲရတဲ့ခါလေးတော့မှတ်ထားပြီးတော့ तू ကလိုချင်းနဲ့လုတ်ရမှာပဲ तू လုတ်တိုင်းမရပါဘူးနော်လိုချင်းလို့လည်းရတာမဟုတ်ဘူးအမှအเจ้าစုံမှပဲအเจ้าတိုက်ဆိုင်လို့ရသွားတာအเจ้าနေပြည့်စုံရစရာအเจ้าရှိလို့ရသွားတာအเจ้าမစုံမရဘူးအဲ့ဒါကိုနားလဲတဲ့ तू ကလောဘရော့လိုချင်းစိတ်ရော့ရော့သွားတယ်လူချင်းနိုင်မရပါဘူးဆိုတော့လူချင်းနိုင်မရဘူးအကြောင်းဆုံးလို့ရတယ်ဆိုတော့သဘောပေါက်တဲ့လူကလောဘရော့တယ်ဒါလည်းနားလည်မှဖြစ်တာနော်မဟုတ်ရင်တော့တတလောကလူချင်းလို့လုပ်နေတာယူအခုတတိလုပ်တော့ပြန်သွားလဲလို့အောင်ပါအဲ့ဒါမဲ့မလုပ်လို့လေမရဘူးလုပ်တာအကြောင်းတစ်ချက်ပါတယ်အကြောင်းတစ်ချက်ပဲပါတယ်နော်အဲ့တော့အကြောင်းเนี่ยအများကြီးစုမှအကျိုးတစ်ခုဖြစ်တာအကြောင်းအများကြီးမှအကျိုးတစ်ခုဖြစ်တာဟိုအကြောင်းတစ်ခုကြောင့်အကျိုးတစ်ခုဖြစ်တာမဟုတ်ဘူးအကြောင်းစုံမှတော့အကျိုးတစ်ခုပေါ်လာဟောမြင်သိစိတ်တစ်ခုဖြစ်ဖို့ဆိုရင်မြင်သိစိတ်တစ်ခုဖြစ်ဖို့ဆိုရင်အချက်လေးချက်လိုတယ်အကြောင်းလေးချက်လိုတယ်အစင်းလည်းရှိရမယ်အလင်းရောင်လည်းရှိရမယ်နှလုံးသွင်းမှုလည်းရှိရမယ်နောက်အချီတက်လည်းကောင်းအဲ့လေးချက်ပြည့်စုံရင်မြင်သိစိတ်ကဖြစ်ကိုဖြစ်တယ်ဟုတ်ပြီနော်အကြောင်းစုံလို့တော့မြင်သိစိတ်ဖြစ်တာလေအဲ့တည်းအချက်တစ်ချက်နှုတ်လိုက်ကြည့်သူအမေရိကတစ်ခါရောက်သွားတော့အိုးဂူထဲတွတ်ကြည့်တော့သူကမိပိတ်လိုက်တာမောင်မဲဝါလာအလင်းအောင်လုံးဝမရှိတော့ငါလိုက်ကြည့်တာသူပြဲကြည့်တာမြင်ဘူးမမြင်ဘူးအလင်းအောင်မှမရှိတာအချက်တစ်ချက်မရှိမပြည့်စုံဘူးလေညလုံးကောင်းတယ်အစင်းလည်းရှိတယ်နှလုံးလည်းတွင်းတယ်မမမြင်ရဘာလို့အလင်းအောင်မရှိလို့အဲ့တော့အเจ้าနေရအเจ้าစုံမှအကျိုးတစ်ခုဖြစ်တယ်လို့ပြောအတန်လဲဒီလိုပဲဈာကနဲ့လိုတယ်အလင်းရောင်ကဈာကနဲ့အတန်အတွက်ကလေဟာနဲ့လေဟာနဲ့မှမရဘူးအတန်ဈာကနဲ့ကလေထုရှိရဲ့ရေထုရှိရဲ့အဲ့လိုဆိုအနံ့ရနိုင်တယ်အတန်ကြားနိုင်တယ်အစင်းကြတော့အလင်းရောင်အနံ့ကြတော့အဘောသူရေတက်ဟုတ်အရတာအရတာရှာ6နေအရတာပေါ်လာရှာဆိုတော့နော်ရှာမှာတရေတွေထွက်နေမှာအရတာကောင်းชาชอบนี่ป่ะย่าเราไม่ชิวอ่ะပြောတော့ဈာကန်เนี่ยโหลတယ်အစင်းရှိရတယ်ဈာကန်เนี่ยโหลတယ်နောက်နှလုံးသွင်းမှုရှိရတယ်နောက်ပတာတာရုပ်ကောင်းရတယ်အဲ့အမှန်တော့ဟိုကဖြစ်တာအဲ့ဘောလေအတိရှိနေတဲ့လူကတော့အေးအောင်မြန်မြန်နေတတ်မှာပေါ့ဟိုအလေးချင်းထားတဲ့လူတရားအထုတ်ထားတဲ့လူဒါကြောင့်ပြောတော့တရားအထုတ်ထားတဲ့လူကအေးအောင်နေတတ်တယ်အေးအောင်စဉ်းစားတတ်တယ်ဟိုအမထုတ်ဘူးတဲ့လူကဖြစ်လာပြီဆိုရင်လက်မိတ်ခံပြီးတော့အဲခံပြီးတော့ညာတချို့ညာလာမအိတ်နိုင်ဘူးအိတ်မပြောရင်တော့တွေးပြီးထက်ကထက်ကပွားပွားပြီးတော့ဒေါရီကန်စိတ်ညစ်ဘူးလောက်နောက်ဆုံးဘလို့မအိတ်မပြောတော့အေးစေးတော့အဟိုဖြစ်လာရင်ပြောချင်တာကိလေသာကြမ်းကြမ်းဖြစ်လာရင်လူတွေမှာဗာစိမ့်မိမှာမရှိမရှိဘူးဘာလို့အမှန်လည်းမသိဘူးမလုပ်လည်းမလုပ်တတ်ဘူးဘာလို့လုပ်အမှန်လည်းမသိဘူးလုံနိုင်တဲ့အားလဲလုံနီးသိရင်တော့မှလုံနိုင်တဲ့အားမရှိလဲခံရနေတာပဲဒါပေမဲ့လုံရင်လုံတယ်လို့လုံတတ်ရင်တော့လုံနိုင်တဲ့လောက်ပေါ့နော်လုံနိုင်တဲ့လောက်တော့တက်တာမှာပေါ့အဲကြောင့်တရားဆိုတာခုနပြောဆိုအားရှိအောင်ဆုထားရတယ်အရေးကြောင်းကြမှာ तू ကတော့ရမှာ
အခုကဘာအားမှမရှိဖြစ်တော့မှပဲအားထုတ်လဲဆိုတော့အိမ်နာတူးထန်ဤပါချင်းမှာအိမ်နာတော့တူးနေတယ်မရဖွက်ကြမှာဟုတ်ပါတယ်ဘုရားတရားဟောဘုရားတရားတွေအလုံးအနစ်ချုပ်လိုက်ဂျစ်ထုတ်လိုက်ရင်တော့နောက်ဆုံးတော့တတိတလုံးနေပဲပြန်ပြောမောဟဆိုတာမတိမောဟနော်ဦးမြင်လို့မြင်မှမတိဘူးမလားအဲ့မောဟနောက်တစ်ခါအမားကြီးတိတာလဲမောဟအမားနိုင်မတိပဲအမားထင်ခြင်းလို့ထင်တာမလူတယောက်လာတယ်ဆိုတော့သူ့သူကထင်လိုက်တယ်ကောင်းလားဆိုးလားဆိုတာတတ်မှတ်လိုက်ပြီတိတယ်လားမတိသေးဘူးအဲ့ထင်ခြင်းတိုင်းထင်တာမောဟပေါ့ဟုတ်ပြီမောဟနဲ့အောင်လုံနိုင်တာအဲ့ခုနကတော့တတိနဲ့နေတာပဲညာဖြစ်အောင်လုပ်ရမောဟရဲ့ဆန့်ကျင်ဘက်ကပါလဲအမောဟအမောဟပါလဲပညာပညာဖြစ်လာရင်ပညာအကောင်းလာလေမောဟနဲ့လာလေပဲပညာဖြစ်အောင်တော့တရားထုတ်တယ်ဆိုတော့ဒီဝိပဿနာဉာဏ်นี่ဉာဏ်ပညာအကောင်းလာအောင်လေ့ကျင့်တာပဲဉာဏ်အကောင်းလိုက်ခုနကမောဟအထင်မှအမြင်မှအယူမှတွေယော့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 သွားတယ်နောက်တတိကလည်းဖြည်းဖြည်းကောင်းလာမှာတတိမသိရင်တော့သူကမောဟဖြစ်မှာပဲဘာမှဥမှမသိတာကြီးဟုတ်လားဦးတတိထားနေတော့သိတယ်တေချာသိတယ်မလားတတိလွတ်တဲ့အချိန်ကသိလို့လားပစ္စည်းကြံခဲ့လောက်မေ့နေဘယ်နားထားမိမှမသိဘူးဟုတ်လားမလားဟိုအမှန်တိုင်းမသိတာကိုမောဟလို့ခေါ်အမှားကြီးသိနေတာလေမောဟအမှားကိုအမှန်ထင်နေအမှန်ကိုအမှားထင်တာလေမောဟအခုလက်ရှိတပံတမန်ပုံမှန်စိတ်ဖြစ်နေတာအလုံးကမောဟကြီးပဲတတိညာမရှိတဲ့အခိုက်မှာအကုန်လုံးမောဟကြီးပဲသူကတဘာဝလို့ဖြစ်သွားပြီတတိညာကတော့ဖြစ်အောင်လုပ်နေတာစူးစမ်းအားထုတ်နေတာအဲ့တော့တတိထားတတိထားရင်တော့ညာပါလာမယ်အဲ့တဏှာမရှိတဲ့အခါကအကုန်လုံးမောဟစိတ်ကြီးပဲအဲ့လိုလားသဘောပေါက်ထားလိုက်နော်အဲ့တော့ကိုမောဟဘယ်လောက်ကြီးလဲမကြီးလဲကိုယ့်ကိုသိပေါ့ဟမ်အဲ့လိုလဲပြောလို့မရဘူးမမှန်ကန်ကန်တွေးရင်တမတင်ကပ်ပတ်ဆိုတာတွေးတာမှန်တာကိုပြောတာအဲ့ဒါဆိုပညာတွေးတာမဟုတ်တာလေကိရိတာတွေတွေးတာမှန်တယ်မြတ်မောဟမောဟရှိလို့မောဟကြောင့်ကိရိတာအတွေးတွေတွေးနေတာပေါ့နော်ဟိုအတွေးတွေးတိုင်းမောဟလို့မဟုတ်ဘူးတမတင်ကပါဆိုတာရှိတယ်မမှန်ကန်ကန်တွေးတတ်တာမနှောကံမှာခုနကပြောမမှန်ကန်ကန်စဉ်းစားတာဉာဏ်ပညာပဲအဲတမတင်ကပါအဲဉာဏ်နဲ့ဉာဏ်တုံးလာဦးနိဉာဏ်တုံးဘယ်လိုတုံးလဲဉာဏ်นี่တုံးဘူးလားအဲ့လိုပေါ့တရားထိုင်နေနေဟိုဝင်နေထွက်နေမှတ်လက်ခါမှာတစ်ခါကကာလကျန်ပြန်သွားတယ်ဟုတ်ပါအဲ့လိုမျိုးလေးတွေကြာရင်ပြီးတော့ကြည့်လိုက်ရင်ခါးစားရင်နှာခေါင်းနှစ်ဖက်လုံးကမြဲတမ်းကြီးပဲလဲလုံးမလို့အဲ့လိုမျိုးလေးတွေတွေးကြည့်တဲ့အခါမှာရှိတဲ့ဒီခါးစားရတယ်ဘာလို့တွေးမှန်းအောင်မသိဘူးခုနကလို့တွေးပြီးတာအမှန်တိုင်းတွေးတာပဲလေအမှန်တိုင်းသိလို့တွေးလာတယ်သူညံပေါ့ဘာလို့တွေးမှန်းမသိတာတော့မောဟပဲတေးကြတယ်အဲ့ဒီတွေးရင်တော့လိုက်ကြည့်ရင်ဒီခါညောပြောတော့အဲ့ကြောင့်မျိုးအတွေးဆက်အထုတ်ကြအတွေးကိုမရှုနဲ့ဦးကြာကြာမရှုနဲ့ဦးတိပြီးရင်အတိပဲအတိမှပဲပြုလိုက်အာအတွေးတွေပြီးတိတယ်ပြီးခြေတိုင်းမဲ့ပြန်လာဦးအဲ့လိုပြန်ပြန်ခြေတိုင်းကထင်ရှားတဲ့အတွက်သူတတိမလွတ်ဘူးလွဲတယ်ဟိုကောင်ကအတွေးကြတော့နှုတ်လဲနှုတ်တယ်နောက်ဇလန်းဘက်ကိုအာမပြုတော့များတယ်ဇလန်းကိုကြိုက်သွားပြီဆိုရင်မသွားပါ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 ဇလန်းကိုကြိုက်ရင်လည်းဖြစ်ဖြစ်မကြိုက်ရင်ပဲဖြစ်ဖြစ်ကိရိတာဖြစ်ပြီဆိုရင်ပါတော့အဲ့လိုဇလန်းအာယုံပြုရင်ကိရိတာဖြစ်မှာဒါကြောင့်ဇလန်းကိုလိုက်မယူနဲ့တွေးနေတယ်တွေးတဲ့သဘောလေးဖြစ်လာတယ်အတွေးစိတ်တစ်ခုဖြစ်လာတယ်ဆိုတော့ပဲတိတိပေးတော်ပြီပါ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 သွားပြီတော့အစမှာတော့ဒီတိုင်းမှာပဲလူတိုင်းပါပါတယ်နောက်အာထုပ်ပါများတယ်အတွေးအလေးချင်းများလာရင်တော့တဖြည်းဖြည်းနဲ့စိတ်ဒီအတွေးစိတ်ကိုအာယုံဖြစ်ကောင်းကောင်းယူနိုင်လာလိမ့်မယ်နော်အလေးချင်းလိုတယ်ပေါ့အခုကအတွေးတဲ့ပါလာအချင်းပါနေတာအိမ်မှာနေတဲ့အတွေးစိတ်ရစိတ်ပါလာပါတွေးရတာအများကြီးပဲအားရပါရတွေးရတော့သူကအရှေ့ရရေးရနေတယ်เออบ่ဟုတ်ล่ะบ่ซู้บ่ตลอดตีล่ะคือเสียเนี่ยวันนั้นก็ล่ะไม่เทนช้าก็เลยอ่ะโมหะ
no mo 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 sai ma wu ma thain sai ma ti ni de le li tai mwe twa la wu ma hwa lu ma pyo wu tai mwe le ti ni de de ma la da ma mo ti ma shi da lo ma shi man ti ni na ma shi man ti ni na da ma wa ma hou de wu tu nu twa la ma mien nai lo la ba shi de le da ma ti lo ti ni de de da ti shi ni de yin lo nyan shi de le de ya le li ตะชาทินชาได้อะไรทุกปล่อยไล่ตาปูไปแล้วโหลွယ်ตาบ่ดาอีอ่ะแค่ตัวเลยมั้ยเต็มมวยตาก็ไล่จี้บ่ว่าชุเสกก็อ้าตลอดชี้มาเต็มมวยตาก็จ้าๆทิ้งได้บ่ยาบ่อ้าไม่ชี้ตัวติโลไกลุจ้าๆไกลลงเนี่ยลุลุตัวนุ่นลงอ่ะจี้ตาอืมอ่ะกวนลงไม่ช่อไกลกวนช่ออยู่แล้วป่วยไปว่ามา你 show 不要你了嘛啦，我不要你也不叫啦，弟弟老说弟，弟弟老听他阿妹不要，说弟不叫他嘛不，哎呦，这姑姑老弟不叫他嘛不，我那出来了，我这姑的事咋嘛不，这啥哎呀，把弟子也事的事，来送上来，我这你你来你来不要你了哈，你这姑阿没叫啦。 ไปตั้วจริงเลยเอ๊ะมันไม่ตั้วไปตั้วมาสว่าลุษยาตะคู่เว้ยสิดิอ่ะติติตริทาตริทาอายุตะคู่ก็ตริทาลงปุ๊บไปตะติตะคู่เว้ยสิดิฮล่ะอู้เนี่ยว่าบ่มาติลุเนี่ยหรอกติลุยาเลยก็ไอ้เฉยมาบ่ไม่หลอกเลยสรุปอ๋อตวยไม่เข้าเป๋นเนี่ยกูลุษยาดิซินซายาดิอ๋อถ้าพี่เนาะไอ้นี่เอามาเนาะไอ้น่ะเราตะลุกออกมั้ยไอ้น่ะดิถ้าแม้ตวยเว้ยบ่ ตัวเนี่ยตัวเนี่ยจ้างเนี่ยมาตุ้ยจริงมั้ยเนี่ยตัวดูป้อป่อละเนี่ยตุ้ยเนี่ยปูหนุเลยดาแม้ตุ้ยเลยตีโลยาดาเว้ยตุ้ยตีไล่ฉีดแดงเปลี่ยนไล่ดาเว้ยลุบบ่อืมอะจ้างอะซ้าออกมาแล้วเย็นๆนี่ทีแล้วเดี๋ยวเอาอะไรเนาะลุงเสียเลยเว้ยจ้างสิบ่าอ๋อถ้าซื้อมีน้าไม่ชมเสร็จจะทําอะไรก็ไม่รู้อนุเดชน์ซื้อน้าเนี่ยมาเออไอ้ตัวเสร็จไปตุ้ยเนาะไม่ยิงยาดอกบ่ลุลุก็บ่จ้องเลยทีอ่ะ
ဲအလုတ်လုတ်ဟိုစဉ်းစားခဲ့တော့ဒီအရေးပြန်ပေါ်ရင်ဒီစိတ်တွေပဲပြန်ဖြစ်တယ်ထားပါတော့ဖြစ်လဲဘာဖြစ်လဲအဲ့ဟိုဟိုကအာယုလို့သဘောထားလိုက်တိလိုက်တွတ်သူပေါ်လာပဲကိုယ်နဲ့မှမဆိုင်တော့ပဲဟုတ်တယ်မလားကိုကတွေးတာပဲမဟုတ်လားဒါပူလောင်လွယ်သေးတယ်တွတ်သူပေါ်လာတာသာတိပဲတိလိုက်အာယုတစ်ခုအနေနဲ့ပဲယူလိုက်ဟုတ်အဲ့ဦးစိတ်ရှင်းနေတဲ့အချိန်မှာစိတ်ရှင်းတဲ့အချိန်မှာစဉ်းစားရင်တော့ဉာဏ်ပါလာနိုင်တယ်။တချို့လူတွေမှဟိုအတွေးတောင်းဖို့တော့မေ့နေတာတတိယပါ။ဟာမေ့နေရကြာအတွေးတောင်းရမယ်ဒီကောင်ကချီးတာမေ့မေ့ဟိုအဲ့တော့အလုပ်ကြောင်းနေတောင်းဆိုတရေနိုးတော့ဘာလို့အကျံပေါ်လဲဒီကတရေနိုးတဲ့အချိန်စိတ်ငြိမ်နေလို့စိတ်ငြိမ်နေတဲ့အချိန်မှာကိုကမအိပ်မပြောခင်တော့ဒီဟာစဉ်းစားနေတယ်ဘာချမ်းမှမရဘူး။အဲ့အိတ်လိုက်တော့မှကွာသူသူအိတ်လိုက်တယ်အိတ်ပြီးတော့တရေနိုးတဲ့အချိန်မှာအဲ့အတွေးပဲပြန်ဝင်လာအဲ့အချိန်မှာစိတ်ကငြိမ်နေတဲ့အတွက်ခုနကပြောသလိုအလုတ်ထဲကကိစ္စဘလို့လုံးပုံကောင်းလဲဆိုတာသူစဉ်းစားမိပါအစမှာအဲ့စဉ်းစားနိုင်တဲ့ဉာဏ်မရှိပိတ်နေအဲ့စိတ်ငြိမ်သွားတဲ့အလုတ်ကလုတ်လို့မရတော့ဘူးစဉ်းစားလို့မရတော့ဘူးဆိုတော့မစဉ်းစားနဲ့တော့စိတ်ကငြိမ်ငြိမ်ဝင်လို့ရစိတ်ရှင်းသွားရင်တော့လူထွက်လာသူ chest ထိုးပြီးတဲ့ခါတော့ပိတ်အကွက်ပေါ်မလားဘလို့မညင်ညင်စဉ်းစားလို့မရဘူးကဲကွာငါတေးတော့ပေါက်လိုက်ဦးမယ်ခဏတေးတော့ပေါက်တေးတော့ပေါက်လိုက်အာယုံကပြောင်းသွားပြီအာယုံပြောင်းသွားလို့စိတ်လည်းပြောင်းသွားခုနကကြက်နေပြီပြန်လဲပြန်လာဦးဘလို့အကွက်တစ်တွေထွက်လာတယ်မြင်လာတယ်ဆိုတော့တွေးမိလာတယ်ဆိုတော့ဘာလို့လဲဆိုတော့စိတ်ပြောင်းသွားလို့စိတ်ရှင်းသွားလို့
ခုနကဒီတကွက်တွေဘလို့မှမရတော့ပိတ်နေသူကသူကသူကအတင်းညှစ်ပြီးစဉ်းစားနေတော့လောဘကြီးနဲ့စဉ်းစားနေတော့မရဘူးလောဘလွတ်သွားတဲ့အချိန်မှာလောဘယော့သွားတဲ့အချိန်မှာညံ့ဝင်လာအဲ့ဒါအဲ့ဒါအဲ့ဒါကြီးကဒါမှကိုယ့်အလုပ်ထဲမှာကိုယ်သုံးလို့ရတယ်ဆိုတော့အဲ့ဒါကြီးပြောတာနော်မဟုတ်ရင်တော့ဒီလိုလှုပ်လှုပ်နေရအားလေညှစ်ပြီးတော့တုံတုံနေရဘလို့လို့မိတ်မှာမလို့မိတ်ရင်မိတ်စေးတောက်လိုက်မှရမှာနေအလုပ်လုပ်လာရေဘလို့သွားမိတ်လို့ရမှာကိုလုံနေတဲ့အလုပ်ဘလို့မိတ်လို့ရမိတ်ဝိုင်းနေဘလို့လုံမှာမိတ်ချင်လို့တရားလာအထုတ်လို့ဒါလည်းမိတ်ချင်လို့မဟုတ်ဘူးဒီစိတ်ကိုဘလို့နားလဲအောင်လုံးရမလဲဆိုလာတာဟာဟိုပြဿနာတွေမိတ်ချင်လို့လုံးတာမဟုတ်ပြဿနာကိုဖြေရှင်းနိုင်တဲ့နေသားမျိုးရောက်အောင်စိတ်နေသားကောင်းကောင်းလေးရောက်အောင်လာအထုတ်တာအဲ့လိုဖြစ်ရမှာအာယုန်ကိုရှောင်ပြရမှာမဟုတ်ဘူးဒီခုနပြောလို့တတိတမရိညာနေအကောင်းလောင်လှုပ်ပြီးတော့အဲ့စိတ်နေနဲ့ဘဝထဲမှာရင်ဆိုင်ရမှာထွက်ပြေးလို့တော့မရဘူးတီလာရှင်နဲ့လာမွေးနဲ့ဘုန်းကြီးကောင်ကပုံတက်နာပုံများလာပြောပြောအာအဲ့ဘယ်တော့ကိတိတာနဲ့အလုတ်တာများလာပြီဆိုကိတိစိတ်ဖြစ်စည်းတယ်ဆိုအမှန်တော့စိတ်ယောဂဖြစ်တာပဲအေးဟုတ်တယ်လေကိတိတာအကောင်းလာတာပဲ strategy များလာတယ်ဆိုတာအဲ့ကိတိတာအကြီးလာလို့ဖြစ်တာအဲ့တော့အမကြီးအောင်ဘယ်လိုလုပ်အောင်မလဲအဲ့တော့တင်းဟာလာအဲ့လိုတင်းအဲ့တော့နောက်ယုံသွားတယ်ယုံသွားတယ်တရားအထုတ်ပြီးသွားတော့လုတ်တမကံရမြတ်တတိထားနေလိုက်တယောက်ပြောတာရှိတယ်ကွာဘာပြောသူတပည့်တော်တရားအားထုတ်ဖို့အချိန်မရှိဘူးလေတရားလည်းအရန်အားထုတ်ချင်တယ်လေဘလို့လောက်အောင်မလဲလေအဲ့တော့သူ့မေးကြည့်တယ်နိုင်ဝက်အချိန်ပေးနိုင်လားမပေးနိုင်ဘူးလေ15မိနစ်မပေးနိုင်တမနစ်တမနစ်တော့ရတယ်သူတမနစ်စီပဲအားထုတ်ခိုင်းတယ်တမနစ်ကိုအသက်ရှူတာကိုလောက်ခိုင်းရင်ဘယ်နှချိန်ရမလဲ15ချိန်16ချိန်လောက်ရဘယ်လဲဆို14ချိန်15ချိန်လောက်ရအဲ့တော့အလုံးလုံးနေရင်လေသူကရက်လိုက်တနိုင်ကိုအချိန်ပေးတာအလန်းပေးတာတနင်္ဂနွေတိုင်းပြည်တိုင်းတော့တမနစ်ပဲသူအားထုတ်သူအားထုတ်ခိုင်းတယ်ချိန်ပေးတာလှုပ်လိုက်ရင်သူကထားချပြီးတော့သူကဝင်လေထွက်လေလေးရှူတယ်ဒီနေ့35ခါဆိုရက်ပြောအလုဆက်လုပ်တယ်နောက်တနင်္ဂနွေပြည်တယ်တခါတမနစ်ရှူတယ်နော်အဲ့ဒီဘာထူးဆန်းလဲဆိုတော့ညနေအလုဆင်းတော့သူက fresh ဖြစ် stretch တက်မလာအောင်ဘာကြောင့်လဲဒီလားတနင်္ဂနွေစာ stretch ကိုဒီတမနစ်ကရှင်းထုတ်လိုက်ဘောပေါလားအဲ့ဒီမှာသူပေါက်ကြရမစဉ်းစားမိဘူးဒီ15မိနစ်လောက်တတိထားလိုက်တာဟိုကတမိနစ်လောက်တတိထားလိုက်တာဟိုကစိတ်ရှင်းသွားခါတိုင်းဆိုရင်ဒီမှာအနာဝုံမရတော့တောက်လျှောက်လို့တော့ညနေကြတော့သူအပုတ်ချိန်ရောက်ပါနော်အပုတ်ချိန်ဆိုဘလို့ကအားမရှိတော့အလုံးစုပ်ပွားနေပြီအချိန်မှာအထိမခံတော့နည်းနည်းလာပြောရင်တော့ဆဲတော့မှာပြန်ဆဲတော့မှာဟုတ်မှာပေါက်ကွဲတော့မှာလေဘုံလိုဖြစ်နေညနေလောက်ဆိုသူတင်းကျက်နေပြီသူဈေးထဲမှာတော့ပြောတာပါလို့ဆိုတော့အပုတ်ချိန်လို့ပြောအဲ့ချိန်မှာတော့ဘူးဟိုစကားတော်တတိထားပြောတာမဟုတ်ရံဖြစ်တယ်အဲ့ချိန်အချွေးလာတော့လည်းကိုယ်လို့အဲ့တော့ခုနပြောသလိုသူဆုလာပြီလေအခုအဆုမခံနဲ့လေအဲ့ဒါပဲသူအဲ့တနိုင်မှာ3မိနစ်ပဲအားထုတ်တာအဲ့ဒါနဲ့စလိုက်တာနောက်တော့ဘလို့ဖြစ်သွားလဲသူတနေ့လုံးအားထုတ်တဲ့လူဖြစ်သွားသူအရာလာတွေ့သွားပြီလေဒီတရက်ကို10မိနစ်ပဲအားထုတ်တာနော်10နိုင်ရောသူအလုံးလုံးလို့10နိုင်ဆို10မိနစ်ပေါ့အဲ့ဒီ10မိနစ်ပဲအားထုတ်လိုက်တာဒီအဲ့နေ့မှာသူအလုတ်ကပြန်တော့အရန် fresh ဖြစ်ဘလို့ခန်းတိုင်းလိုအဲ့လိုဟိုစုမထားတော့ stretch တွေတက်မလာတော့ဘာကြောင့်လဲသူအဲ့ stretch တွေရှင်းရှင်းထုတ်တာအဲ့တော့အစုမခံနဲ့ပေါ့အဲ့တော့ဒီကြားထဲမှာလည်းရရတဲ့လောက်လေး5မိနစ်ရရ10မိနစ်ရနောက်ဆုံးတိတ်ရှုပ်လိုက်အိမ်လာလည်းဝင်လိုက်အိမ်လာလည်းပါသူ10မိနစ်လောက်တော့ရပါစုပေါ့ဟုတ်နေလုံးဝမလုံးနိုင်တော့ပဲလို့ရင်ဆက်တက်လာတော့မှလीအဲ့တော့နင်အလုတ်ကိုရှော့မှပဲရမှာပေါ့တက်တာချင်းရင်တော့ဆက်လုံးနေတော့တက်တော့မှလीပြန်ဆက်တက်လာအောင်မှဆိုတော့ तू အလုတ်ကိုရှော့ရတော့ဒါအလုတ်ရှော့တော့မှအဆင်မပြေဘူးလीဟုတ်လုံးအောင်ရှော့လိုက်တော့အဆင်မပြေတော့အလုတ်မပြီးတော့ဘူးလုံးဝမှာကအလုတ်ရှော့ရမှာကိုခုနပြောစိတ်ကို stress မတက်အောင်ဘယ်လိုလုပ်ရမလဲဒါလေးနင်သိတာအောင်လေ့ကျင့်ထားပေါ့
အဲ့တော့ရိတ်တာဝင်ကန့်သွင်းလာလိုက်ကန့်သွင်းပြီးတော့မှအလုပ်တည်းပြန်သွားအဲ့မှာနေတတ်မှာသူကလည်းအဲ့လိုဖြစ်အောင်လုပ်တာပေါ့နော်အားဆိုင်ပြီးတော့ဟိုဒီလိုလေးဖြစ်ရမယ်ဟိုလိုဖြစ်ရမယ်ဆိုတော့ဖြစ်ချင်တဲ့စိတ်နဲ့လုပ်တာကိုပြောတာပါဟုတ်တယ်အဲ့လိုဖြစ်ရှိကြတော့ချမ်းသာတဲ့စိတ်နဲ့အထုံးမှချမ်းသာရရမှာပေါ့ဆင်းရဲတဲ့စိတ်ကြီးနဲ့တော့အထုံးလို့ချမ်းသာရရမလားမရနိုင်ဘူးဒါပေမဲ့စိတ်ဆင်းရဲနေတော့တရားအထုတ်တာဘယ်လိုလဲဆိုတော့သူကတရားအထုတ်တတ်တဲ့အတွက်ရှုတဲ့စိတ်ကသူကမဆင်းရဲဘူးဖြစ်နေတဲ့စိတ်ကဆင်းရဲတယ်အဲ့တော့ဖြစ်နေတဲ့ချိန်မှာဆင်းရဲတဲ့စိတ်ဖြစ်နေတယ်ဆိုတော့တရားအထုတ်လိုက်တဲ့အတွက်သူကရော့သွားတရားအထုတ်တတ်တယ်လို့တတ်လို့ပေါ့တရားအထုတ်တတ်လို့သူကဟိုဆင်းရဲတဲ့စိတ်နဲ့အာမထုတ်တာဒေါ်လာကိုဒေါ်လာနဲ့ပြန်ရှုတယ်ဆိုဘယ်လိုလုပ်ရမလဲဟုတ်တယ်မဒေါ်လာကိုဥပိ္ပခာနဲ့ရှုမှရအဲ့ဒီဥပိ္ပခာဖြစ်ဖို့ကလည်းခုနပြောဆိုအတိဉဏ်ရှိမှရဟုတ်လားနှလုံးသွင်းမှန်တာဟမ်ဟာဒါဥပိ္ပခာပြောတာမဟုတ်နင်းဥပိ္ပခာပြုတာအကုန်လုံးဥပိ္ပခာပြုချတယ်လေတာဥပိ္ပခာဖြစ်တယ်ဆိုတာကသူကဉာဏ်ရှိလို့ဥပိ္ပခာဖြစ်တာဥပိ္ပခာဖြစ်တယ်ဆိုတာကြိုက်တာမကြိုက်တာမရှိတာကိုပြောတာနင်းဥပိ္ပခာပြုတာအပြင်မှာတုံးတဲ့ဥပိ္ပခာမျိုးအလုံးဘာမှလေပြူရှူလာပြလာဥပိ္ပခာမဟုတ်ဘူးဥပိ္ပခာဆိုတာအာယုံရှိရတဲ့နဲ့စိတ်ကဒီအာယုံပေါ်မှာကြိုက်တာလည်းမဖြစ်ဘူးချစ်ချင်းမုန်းချင်းမဖြစ်မရှိတော့လားအဲ့အာမှာဥပိ္ပခာအာယုံရှိရနော်အာယုံမရှိတာမဟုတ်ဘူးဟုတ်အာယုံရှိရတဲ့နဲ့ချစ်တာလည်းမဟုတ်ဘူးမုန်းတာလည်းမဟုတ်ဘူးတော့မှဒါဥပိ္ပခာအဲ့ညံရှိမှအဲ့လိုလုပ်လို့ရတယ်ညံမရှိလို့ကတော့အာယုံရှိရတဲ့သူ့ချစ်ရင်ချစ်မချစ်ရင်မုန်းမယ်ဟုတ်လားဆွဲရင်ဆွဲမဆွဲရင်ဆွဲရင်ပယ်ပဲအဲ့နှစ်ခုပဲလောက်တတ်တယ်တော်လည်းမတော်နဲ့ပယ်လည်းမပယ်နဲ့အလေလိုက်ကြကြလေးနေဆိုတာကိုမနေတတ်ဘူးဟုတ်ပါတယ်အလုပ်လုပ်နေလူအလုပ်ကဒီလိုပါပဲအလုပ်ထဲမှာဇောတွေကနေပြီးတော့ပင်မဆင်းရဲနေကြ။ဒါပေမဲ့ပင်မလုံးမလည်းမသိဆင်းရဲလို့ဆင်းရဲမလည်းမသိနော်။အလုပ်ပြုတ်မှလုံးကြောက်တယ်။အလုပ်ပြုတ်သက်ဆိုင်မရဘူး။အဲ့လိုမဟုတ်ဘူးကွာ။အလုပ်ကအများကြီး။ဂျာယူရလိမ့်မယ်။ပြန်လာရင်ဟိုမပြောနဲ့ရန်ပြုတ်ပဲဘုံပြောလိုက်တာအမှန်ပဲ။ခုခုကမခံနိုင်တော့ပြန်ပြုတ်။အဲ့တော့ဒေါ်လာဖြစ်နေပြီဘာမှမပြောနဲ့ငင်းငင်းနေ။ပြောရတယ်ပတ်ကွဲမှာဖြစ်တော့မှာပဲတပည့်လက်ကောတပည့်လက်ဒီမမီဘူးလေတီးပစီလေကိုပဲရပြမတီးနဲ့အဲ့ဘောပင်မနေဆိုတာဇောနဲ့အလုပ်လုပ်လို့ပါဇောဆိုတာလောဘဇောစိုးရင်လည်းဇောပြီးချင်ဇောအဲ့ဒီအများကြီးပဲအဲ့တော့အေးအေးဆေးဆေးလှုပ်တတ်အောင်အလုပ်လုပ်တဲ့အခါမှာအေးအေးချမ်းချမ်းနဲ့မြန်ဆန်ဆန်လုတော့တာအလွတ်ချင်းတော့လိုပါတယ်နော်ကျွမ်းကျင်မှရမယ်ဒီတရားထုတ်တာကိုကျွမ်းကျင်တယ်အမြဲတမ်းအားထုတ်နေမှဒါကျွမ်းကျင်မှကျွမ်းကျင်မှလာဒီခုနကတုံးချလို့ရမှာပေါ့မကျွမ်းကျင်တဲ့ကျွမ်းကျင်တဲ့အစင်မရောက်မချင်းရတော့တုံးချလို့မလွယ်သေးဘူးအဲ့တော့ဒီတရားအားထုတ်တာများများအားထုတ်မှဖြစ်မှာအလုမှမဟုတ်အလုပြန်လာချင်းအိမ်မှာတည်းကတောက်လျှောက်အားထုတ်တယ်အဲ့အဲ့တော့မှအလုတဲ့တော်နေတဲ့အားထုတ်လို့ဖြစ်လာလိမ့်မယ်ဒီဟာဒီပါကွာဒီလုတ်ပါပဲဒီနေတိုင်းဒီလူတွေပဲမြင်တယ်ဒီလုတ်တွေပဲမြင်နေတာပဲဟုတ်တယ်ကွာမတော်နိုင်လေကဲတော့မမရတော့ချင်နေဖြစ်ပါဗျမတော်ရင်မဖြစ်ဘူးတော့တွားချင်သေးပြန်ပေါ့ပစ္စံလည်းမရဘူးပစ္စံအလုံးမလုံးပစ္စံမရဘူးပေါ့
အလုံးလုံးတော့လေယူယူသွားနိုင်တယ်ပြောပြောပြောနောက်ပိုင်းညရင်အတွေးကိုအာယုံလို့သဘောပေါက်လာပြီမမျောတော့ဘူးဆိုရင်ပေါ့အတွေးကိုရှုလို့မမျောတော့ဘူးဆိုရင်အတွေးကိုထိုင်ကြည့်နေလို့ရဟုတ်နားလည်ဖို့ပဲလိုတာပေါ့အစင်းစင်းကြည့်နေရမလို့ပေါ့တွေးတိုင်းတွေးတိုင်းတိနေပေါ့တွေးနေတော့တိနေတယ်တွေးတိုင်းတွေးတိုင်းတိနေတယ်ဆိုရင်ဟိုရှုပြီးသားဖြစ်နေပြီပေါ့မမျောတော့ဘူးလေဟိုအတိမပြောက်တော့ဘူးဆိုရင်ရတယ်အတိပြောက်ပြောက်သွားလို့ခုနကခြေရုံပြန်ပြန်ခေါ်နေရတာအစတိုင်းအစပိုင်းတော့ပါလေအဲ့အတွေးမှာအဲ့နှမျိုးတိတာလေဟိုစိတ်ထဲမှာ तू ကစကားပြောနေတဲ့စိတ်ကတိမ်မွေးတယ် तू ကရက်ကိုမရက်ဘူးမရက်ဘူး तू ကပြောနေရအောင်ဒါအဲ့ရက် तू ရက်ကိုကြိုးစားယူရမှာဟိုတွေးချင်တဲ့ဟာတော့ရက်လို့ရတယ်အဲ့စကားပြောတဲ့စိတ်ကတော့မရဘူး तू ကမြင်လဲပြောကြားလဲပြောနိုးလာနဲ့စနိုးလာနဲ့စပြောတာပဲနိုးလာနဲ့ဘာစပြောလဲအဲ့ကနိုးနိုးချင်းဘာစပြောလဲတိလားမတိဘူးအဲ့ကနိုးနိုးချင်းဘာစမပြောဘူးလားไอ้ฉินเนี่ยรู้ไม่เปล่าล่ะนูราเนี่ยซะเปล่าบีไอ้ก็ต้วยบีไอ้แหละไอ้ต้วยแท้มาแท้ท่าเลยโหต้วยฉินโลต้วยล่ะ intentionally ต้วยတော့ပြောတာမဟုတ်ไอ้หลูสกาပြောတာလို့ปုံยိတ်တွေပေါ်လာတာလို့ image ပေါ်มั้ยไอ้ต้วยแท้มา image ရှိတယ်အတန်ရှိတယ်အနံ့လည်းဖော်လို့ရတယ်အထီးต้วยလည်းဖော်လို့ရတယ်စိတ်ကဖော်လို့ရတယ်ไอ้อะไรก็ဖော်နိုင်ကောင်းနေရကြားလာပြီအခုမှငါကောက်အခုမှငါကောက်လာမသိဘူးဆိုစဉ်းစားမိတာကောင်းနေတာကြားလာပြီအခုတိသွားတဲ့အတွက်မကောက်တော့အဲမှတ်ထားယူနေတာယူနေမှတိတဲ့လူကမယူတော့ယူနေတာယူမှမတိတဲ့လူကယူပဲအခုတရားထားနေတာဒါကြောင့်ငါတိတာကိုငါတို့ကတိတာကိုတိတ်ဦးစားပေးတယ်တိတာအဓိပ္ပာယ်ရှိတယ်တိတာသူကသူကတိတယ်ဆိုတာဟိုကဟိုညံညံဘက်ပါလာပြီညံဖြစ်တာဘာဖြစ်ဖြစ်ဘာတိတိတိဖို့ရေးကြည့်တယ်ဟဲ့လူဆိုးကလူဆိုးပညာရှိလူဆိုးလူဆိုးမှတိလူဆိုးပညာရှိတယ်လူမိုက်မိုက်မှတိလူမိုက်ပညာရှိတို့ငင်တော့ဆိုးတယ်မိုက်တယ်ဆိုတော့ဆရာတော်အဲ့ဒါပြောတိတ်တဘောကြအရင်ဆိုးအရင်မိုက်တော့အဲလူဆိုးပညာရှိပြောတိတ်တဘောကြဒါပေမဲ့ဘာလို့လဲဆိုတိခိုင်းတာတိရမယ်လေတိမှငါပညာရှိဖြစ်မှာပေါ့ไอ้สกาติตบอจาหาหลูซูซูมันติหลูซูปัญญาชีติเลยติเลยตะบี้เหรอยังซูเลยติราปัญญาชีราติราปัญญาชีชีผิดตัวซูราตัตตะเนาะซูราอายุผิดแต่ตะผิดแต่โปรเซสบ่เนาะแล้วมันติราจ้ะเหรอตัวไอ้ตัวมาปัญญาติแต่เป็ดมาปัญญาชีราติดาพอเจียนพอไปเลยตัวดูพอตัวดูพอเจียนหาดิพอเนี่ยนะว่า image ชื่อ image เนี่ยอตวยเป้ดังแม้ไอ้ image อยู่ชื่อไหนชื่อไหนชื่อไหนบ่ว่ามันเหลวอู้ image อยู่จี้ได้เนี่ยป่าก็สกาပြောแล้วก็จี้อยู่เนาะป่าได้ล่ะสกาပြောแล้วมันเนี่ยเหลวได้ดิชื่ออ่ะ image อ่ะเนี่ยปูแก่ดิ image จี้ได้น่ะเนี่ย image อยู่จี้ได้น่ะเนี่ยมากิริตาขึ้นนี่อืมไอ้หลูแหละไอ้หลูอเลจิ้นหลูเลยดิไอ้หลูอเลจิ้นหลุบๆไปအဲ့တော့ image ပေါ်လာရင်လည်းတိတယ်သူနေစကားပြောရင်လည်းတိတယ်တခါလေအပြန်လန်အောင်ပြောနေတယ်စိတ်ထဲမှာနော်ဟုတ်လားတိနေရုံပဲတိနေရုံပဲတိနေရုံပဲဘာမှလုပ်လို့မရအောင်အခုအတွေးလဲစိတ်ပဲပေါ့အတွေးလဲစိတ်ပဲပေါ့တိဒေါသဖြစ်မှန်းနေဘယ်လိုလုပ်တိလဲဒေါသဖြစ်မှန်းဘယ်လိုလုပ်တိလဲမဟုတ်ဘူးဘလို့လို့တိတယ်ဒေါနာဖြစ်တာကိုဘာအဆိုင်နေနေတိတယ်အာယုံဖြစ်ဘလို့လို့တိလဲဒေါနာဖြစ်နေတယ်ဆိုတာကိုအာယုံအနေနဲ့ဘလို့လို့တိလဲခံစားမှုစိတ်ခံစားမှုရှိတယ်အတွေးရှိတယ်အဲ့နှစ်ခုတိပြီးတော့ကိုကဒေါနာဖြစ်နေတယ်လို့ပြောတာဟုတ်တယ်မလားဒါတော့ဒေါနာဓာတ်ရိုက်တိတာမဟုတ်သေးဘူးဒေါရောက်ဓာတ်ရိုက်မတိသေးဘူးအတွေးကိုတိပြီးတော့ခံစားမှုကိုကြည့်ပြီးတော့အာဒေါနာဖြစ်နေတယ်လို့ပြောတာဟုတ်တယ်မလားအဲ့ဒါအောင်လုံးကစိတ်တွေပဲ
ကဲရှိသေးလားနောက်ထပ်5မိနစ်ပေးမယ်5မိနစ်ပေးမယ်ဘာတန်ဟွာဆီယာဟွာဆီယာမွေးဖွာဆီယာဖွာဆီယာโอ้โดเซียออฟฟาเซียโอ้ดิว่าไม่ใช่จริงๆดิว่าโอเคแต่เนี่ยในจริงมาไอ้กระทงดีกูตัวดีเท่าเอ๊ะเนี่ยอุดกว่าลงเอ๊ะเสร็จไม่ผัดตัวเนี่ยอ๋อเออบะเพ่อไอ้ตัวอ่ะอ๋ออ้าวล่ะเว้ยสิอ๋อเอ๊ะเอ๊ะเหรอวะเอ๊ะล่ะนี่ตีไล่เหรอวะเนาะอืมเนี่ยแอร์คอนเนี่ยที่เสียผัดตัวโอ้เอ้ก็มาตักแค่เนี่ยวะเออบางทีก็ย่าบาเลยกูผิดแต่ไตหมดวันนี้อ่ะเราบอกไม่รู้ทําไมวะนี่แหละเป็ดตัวก็วินแฮ่ตัวตัวอ้าตัวหาตัววินละโอ้ทําไมไม่ได้วินละอ้ากูเราผิดตัวเลยฮะไม่ไล่ล่ะลูกเอ้าสุบท้ายได้ลูกอ่ะดิเอ้มีเอ้ก็เป็ดตาเนี่ยตั้วไปไอ้มาออบีบางทีก็โอ้ตัวไฉ่ท่าล่ะโอ้ไอ้อะไรตบจ๋าอ่ะ तू ไม่ติดอยู่แล้วแม้ส่งนี่มาเว้ยตบชอบตัวไปไอ้มาโหอ่ะแล้วสั่นญิมะเนี่ยแหละตุยอ๋อ तू อ่ะเป็ดจุลันอ่ะดิแม้เล่เหรอไอ้มันเปล่าไล่เปล่าไล่ปูตบป่าวมาเลยวินลันว่าเฮ้ๆสวยล่ะตัวมีแล้วเปล่าเฮ้สวยว่ะอ่ะจําเหรอกิริตาสกาเราไม่เปล่าอตันเราทั่วเสียไม่รู้หิงกระเด้นตัวเลยกิริตาเฮ้กระเด้นตัวเลยกิริตาเว้ยตบจ๋าไปตัวๆเฮ้หลุดล่ะดิไม่ไฉ่อยู่สู้หึไม่เปล่าว่ะခန္ဓာနဲ့အဲကွန်းမရှိတော့လူတွေဒီတိုင်းစိတ်မိတ်ပြီးခြာနေတာနော်အဲကွန်းလည်းရောက်လာအောင်မပွင့်လို့ဆိုဒေါကန်နဲ့ကောင်ရှိသေးတယ်ပန်ကအရင်ကပန်ကရှိပါတယ်အဲဟုတ်ဟုတ်ပြောပြောပြောအော်ဟုတ်တယ်ဖြစ်ပါစေလေရှင်းပါစေပို့စေလိုက်ဟုတ်အပရှင်းချင်တော့ရှင်းဘယ်လောက်ရှင်းမလဲဆွဲဆန့်ကြည့်ကျိုက်တော့ရှိတယ်နေထင်တော့ရှိတယ်နေထင်တော့လေရှင်းချင်တော့ရှိတယ်သူကဘာလို့ဆိုတော့တကယ်မှမဟုတ်ဘူးစိတ်ကထင်တာလေထင်တော့သူကရှိမှာသူကတကယ်ရှိတာမဟုတ်ဟိုခါသူကစိတ်ရဲ့တဘာဝကခံစားမှုကိုသူအတိတ်ပဲအမြင်ပေါ့ဒီခန္ဓာကပုံတန်ကိုသူကသိနေတယ်ဘယ်နားမှာဘာဖြစ်တယ်သိပြီးတော့ပုံတန်ကိုလည်းသူကစဉ်းစားထားတယ်ဒါပေမဲ့တမာတိနည်းနည်းရလာရင်ခံစားမှုတွေကပြောင်းသွားခံစားမှုတွေကပြောင်းသွားတော့ဒီအတိတ်ပဲပေါ်တဲ့စိတ်ကလည်းအတိတ်ပဲပြောင်းပြီးလိုက်ပေါ့ကောင်တင်းနေကြနေတဲ့နေရာမှာသူအထူးကြီးလိုဖြစ်လာတယ်အကြီးကြီးတွေဖြစ်လာတယ်အဲ့လိုစိတ်ကခံစားမှုကိုသူအသေးပဲလိုက်ဖို့နေအဲ့လိုဖြစ်တာတိချင်းနေမျိုးလုံးဖွင့်ကြည့်လိုက်တကယ်ရှိလာလားလို့စိတ်ထင်တာပါဒီဘောထူးဆန်းတယ်လို့ဖြစ်နေမရှိနေတော့လေအဲ့ရှိတာကြီးကိုအာရုံပြုမနေနဲ့အလကားသူကစိတ်ကထင်လာတာယူလေအစ်မမဟုတ်ပဲနင်တိပြီမလားအဲ့တော့သူ့ရေးမကြည့်ထားကိုကဟိုအာရုံထိတာလို့ပူတာအေးတာဒီခံစားမှုကိုပြန်ယူလိုက်အဲအဲ့ရပဲဆက်ရှုနေလိုက်ကိုတိသွားပြီဒါနားလည်ထားပြီးပြီမလို့တော့နားမလည်လို့နေလန့်လန့်သွားတာလေဒီသဘောတရားတွေကိုနားမလည်တော့ဘလို့ဖြစ်လဲဆိုတော့နားမလည်တော့ထူးဆန်းတဲ့အတွေ့အကြုံကြာ express surprise ဖြစ်သွားတယ်လူအလိုပဲလန့်လန့်သွားတယ်ရဆက်ရှုလိုက်ဘာမှမဖြစ်ဘူးကထင်ရအထင်မှသာအောင်တိချင်းနေဆိုရင်ခန္ဓာကိုယ်ကြီးတကယ်ရှိတချို့တွေရှိတယ်ခေါင်းသေးွားလို့ဆိုပြီးတော့ငိုတယ်ဘရရှာဒရရှာဒီလိုက်ရင်းတပါစီတယ်ခုခေါင်းသေးသလေးဖြစ်ွားလို့ဆိုထိုင်ရင်းငိုနေတဲ့မျောနေလားသူကစိတ်ကူးရင်းပြီးတော့ဇာန်လမ်းထဲမှာသူအိမ်မက်မက်နေတာထိုင်ရင်းချင်းအိမ်မက်မက်နေတာတကယ်ယုံတယ်သေးသလေးဖြစ်ွားတော့ယုံပြီးတော့သူကငိုနေတကယ်တိချင်းမျိုးလုံးဖုန်းကြီးလိုက်ရှင်းပါပါလေဆင်းရဲသွားတယ်တရားဆန်းဆောက်ရသွားတယ်ဒီမှာအရင်အင်ဂျင်နီယာမှာအတွေ့အကြုံတွေကမကောင်းတဲ့အတွေ့အကြုံတွေပြီးတော့နေ့ဒုတိယနေ့လောက်မှာအရင်ကျဉ်းတဲ့ဟာတွေတော့ဒီနေ့ကောင်ဒီနေ့ကောင်မကောင်းတဲ့တွေ့ရတယ်ပြီးတော့ဟောဒီနေ့ကောင်တော့ကောင်းတဲ့တွေ့ရတယ်ကျဉ်းတဲ့နောက်ပြန်လည်းရောက်ပြီးတော့ကျတော့မကောင်းတာတွေလာပြီစိတ်ချမ်းသာနေတဲ့အချိန်မှာကောင်းတာတွေတွေ့ဖြစ်တယ်စိတ်ဆင်းရဲနေတဲ့သူကလေ negative တွေကြီးပဲတွေ့တာစိတ်မချမ်းသာတွေဘူးဆိုတော့စီရတဲ့နေပဲထည့်ထားတယ်လीအဲစိတ်မချမ်းသာလေးဘူးဆိုရင် तू က negative တွေတတိယနေမှာပဲ
အရင်ကလည်း negative တွေဖြစ်တာများထားတယ်ဆိုရင်ဒါတွေပဲလာမှာပဲနော်အဲ့တော့ negative ပဲဖြစ်ဖြစ် positive ပဲဖြစ်ဖြစ်အရေးကိုမဆိုင်ဘူးအရေးကြီးတာတိဖို့ပဲအရေးကြီးတယ်တွေးတိုင်းတွေးတိုင်းတိဖို့ဒါကိုလို့ပေါ်လာတော့ဟိုအရှိအကြောင်းတွေရှိတဲ့အတွက်ပေါ်လာလိမ့်မယ်နော်အဲ့တော့စိတ်ချမ်းသာရင်နည်းနည်းကောင်းတဲ့စိတ်တွေဖြစ်တာများတယ်စိတ်ဆင်းရဲနေတဲ့လူကဘယ်တော့မှအကောင်းမစင်းသားနိုင်ဘူးအဆိုးပဲစင်းသားမိမယ်ဒါတဘာဝပဲဒါစိတ်ရဲ့တဘာဝပဲနော်အဲ့စိတ်ချမ်းသာနေတဲ့လူကကောင်းတဲ့ဘက်ပုံစင်းသားဖြစ်တယ်စိတ်ရှုပ်နေတဲ့လူကအဲ့မကောင်းတာပုံစင်းသားဖြစ်တယ်ဟာလို့လို့လို့လားလို့လို့လားนี่อายุไซไลท์โพเทลามาบ่อายุไซญะลุพื้นไลท์เปียตอเปี่ยวตอปี้ตวบิญะลุตะเฉ่พื้นไลท์นั้นเนี่ยชุ่ยลาไม่ชุ่ยลาตีดาบ่อูก็ญะลุเป็ดตาတော့ทีนနေတာစိတ်ကชุ่ยลาไม่ชุ่ยชุ่ยเดะลุเลยทีนနေตัดเดญะลุพื้นไลท์พื้นไลท์ไม่ชุ่ยตุปี้อยู่บ่ဟုတ်ล่ะแล้วมันลูเนี่ยเตียถ่ายนี่ญะลุพื้นตัวเตียทุบแล้วเป็ดตวบิโลทีนနေดิบ่มาหอบอูญะลุพื้นไลท์ตรีนี่เนี่ยพื้นจีบ่ติจินโลพื้นจีดาเว้ยไม่ชุ่ยเปียเป็ดไลท์บ่โหเตียเป็ดตวแล้วมาหมอบเว้ยမြင်လဲမြင်မှန်းသိလို့ရလေတာပဲဟုတ်တယ်နော်အဲ့ဒါလူတွေတရားထိုင်ရင်မျိုးလုံးဖွင့်ကုန်မဖွင့်ရဲတာဖွင့်လိုက်တရားပြစ်သွားမယ်လို့ထင်နေတယ်ဟာအဲ့တော့အရင်ကတော့တခါမှမဟုတ်ဘူးအကြာကြီးတော့အားဆိုင်တော့ဘူးပေါ့ဒီတော့ဆက်တော့ပထမဆုံးအဲ့တော့ဒီအဖြစ်ဖြစ်တယ်ဒါပေမဲ့ဟိုဆက်တာချင်းကြီးကရလာတော့ဟိုဒီတော့အရန်စိတ်ချမ်းသာဆရာတော်ပြောတဲ့အတိုင်းပဲလိုက်လုပ်တယ်ပေါ့လိုက်ချင်ဒါပေမဲ့ဒီနှစ်ရက်နောက်နှစ်ရက်မှာကျတော့ဆုံးပြစ်သွားဆက်ဆက်ကြီးမျိုးလုံးမရမှာတော့အရန်ကြောက်တာပြ။မျိုးလုံးမရတာလည်းအဲ့လိုခုနကလိုပြောတဲ့အတွေးတွေကအဲ့လိုဟိုရုပ်ရှင်ပြနေလို့ပြောတာ။ကိုကိုတိုင်းလည်းလိုက်ပြောစကားလည်းပြောတယ်။လိုက်ပြောဟိုပစ္စည်းပေးတာကြီးတာ။အရင်တော့ကနေဒါတွေသိဘူးလို့လား။အေးနေရတော့တတိတမလီကောင်းလာတော့ချမ်းသာလာပြီစိတ်ကလည်းကောင်းလာပြီစီလာပြီဆိုတော့တတိကောင်းလာ။ကောင်းလာတော့စိတ်ကိုပို့တွေ့တာ။စိတ်အတွေးတွေကိုသိတယ်အတွေးတွေကိုပို့တိလာတဲ့တဘော။အမှားအဲ့ကောင်းတဲ့လက္ခဏာ။ဒါပေမဲ့နေရမကောင်းလို့တတ်မှတ်လိုက်တော့သွားရွာလဲပါဘူး။အရန်တောင်းသွားပြီးတော့အဲ့လိုမျိုးလုံးမရမှာကြောက်လို့။ဒါကြောင့်လို့တရားလာလာရှောက်တရားဆွေးနွေးရတယ်။အထုတ်တိုင်းသူ့ကိုအထုတ်လို့မရဘူး။ကိုကဘုသူရရှိတာမဟုတ်ဘူး။နားလဲလဲနဲ့ပြောလိုက်တရားအထုတ်တယ်ဆိုတာဒီလိုဆရာသမားရှိရတယ်။နားလဲတဲ့ဆရာသမားရှိရတယ်။နားမလည်တဲ့ဆရာသမားဆိုတော့တော့တော့ပဲနော်။နားလည်တဲ့ဆရာသမားရှိမှတက်တာပါ။အဲ့ရက်လို့အဲ့ရက်အဲ့လိုတွေ့ရက်ရက်ကြီးရက်လို့မရတော့ငါတော့ဒေါသဖြစ်လာပြီ။အဲ့တော့ရက်လို့မရဘူး။ तू processor ဒီတိုင်းအထဲမှာဒီတိုင်းဖြစ်နေတာ။ဒီတိုင်းဖြစ်နေတာအရင်တော့ကိုကမမြင်နိုင်ဘူးမသိနိုင်ဘူး။အခုသိနိုင်လာပြီမြင်နိုင်လာပြီဆို तू ရက်ရမှာမှမဟုတ်တာ။ဒီရက်ရက်ရက်ကြီးတော့ရက်လို့အဲ့မှာဂျွန်းပြစ်သွားတာပေါ့။အဲ့တော့ရက်ချင်တယ်ရက်ချင်လို့ရက်ချင်တိုင်းမှာရက်တဲ့ခါကျတော့စိတ်ညစ်သွားတာပေါ့ဆင်းရဲနေထားပြတာကသူကဖြတ်လိုက်မှရတော့မှာသူကအမှန်ဖြတ်မှာမဟုတ်ဘူးကတဘာဝကတတိကောင်းလာတဲ့တဘာဝစိတ်တတိတမာကြီးကမြင်နိုင်လာလို့မြင်လာတာဝမ်းလောင်တအားမယ်ဒါပေမဲ့ဘုဒ္ဓရမရှိတော့အတိမရှိတော့အဲ့ဒါခက်တာပေါ့နော်အဲ့ဒါဟိုကအဲ့ငယ်လိုအဲ့လိုမျိုးဖြစ်သွားပြီးတော့ကဟိုလက်လာတဲ့အချိန်မှာအရန်ကြောက်ရွံ့ပြီးတော့လေဟိုဒါပဲအမားလုံးမိတလားပေါ့အဲ့လိုဖြစ်ပြီးတော့ဒါအခုတော့ဟိုဆုံးမရအောင်ရအောင်အဲ့လိုဖြစ်အဲ့တော့ဟိုဟာဘယ်လိုဆက်ပြီးရှုရမလဲအဲ့လိုမျိုးမပေါ်တာရှုရမမရဘူးမရဘူးတိထိုင်းနေစိတ်ကိုတိလိုက်ရင်တော့အကုန်ပေါ်မှာပဲတိလိုက်တာလေဒါပေမဲ့သူဇလန်းနဲ့ဟိုဇလန်းနဲ့တဘောတရားနဲ့အဲ့ကိုခွဲထားပြီးတိရဇလန်းကဒါတွေက concept လို့ခေါ်တယ်တတ်မှတ်ချက်တွေတရားအထုတ်တာကတဘာဝကိုနားလေချင်းလို့အထုတ်တာအဲ့ဒါတွေဖြစ်လာတာကိုတိပေးရုံပဲဇလန်းအဓိကမကြောက်ဘူးဇလန်းထဲမှာကောက်လိုက်လက်လာမယ်မကောက်နိုင်လက်လာမယ်အိမ်မက်ထဲမှာပေါ့မက်ချင်ရမက်တာပဲလीဟုတ်လားဟိုတောလီတောက်လီနဲ့မက်ချင်မက်မှာဘလူးတရက်လေးနဲ့မက်ချင်မက်မှာပဲဒါအိမ်မက်ပဲဗာဆန်းလို့လဲအဲမကောက်မလို့တော့မတတ်မနဲ့လीဟုတ်လားဒါစိတ်ရဲ့ဖြစ်စဉ်ကို process ကိုတိလာတဲ့သဘောအဲ့လိုဆိုရင်သူကဟိုဝမ်းလောင်တရားအောင်မဟာငါတတိတိကောင်းလာပြီစိတ်ကတတိတိကောင်းလာပြီဆိုတော့ကိစ္စမရှိတော့ဘူးလीပေါ်ပစီပေါ့ကိုယ့်ကိုလှုပ်ရှားရှိတာလှုပ်တကယ်လို့နားမလဲတဲ့အခါကျရင်ခုနကလိုပြာသွားတာလိုလန့်သွားတာလိုဖြစ်ရင်လေအဲ့ကောင်ပဲအဲ့ခံစားမှုကိုပဲတိတ်တိတ်ကြည့်လိုက်ဘာလို့ယော့သွားလဲနော်သူ့လည်းအာယုံလို့သဘောထားပြီးတော့ရှုနေတယ်ဘာမှမစဉ်းစားနဲ့တော့အဲ့လိုဆိုသူယော့သွားလိမ့်ဟုတ်လားအဲ့ဒီမျိုးတွေကဖြစ်ရင်အဲ့ဆရာနဲ့ဆွေးနွေးပေးရတယ်ဒါကြောင့်တရားဒီအိမ်ကွက်ကိုစိတ်လှုပ်လို့မရဘူး
စိတ်လုံးဆိုတော့ပူဆိုးသေးတယ်ဟုတ်လားစိတ်လုံးဆိုစိတ်ကြောင့်မသိတဲ့လူစိတ်ကြောင့်သိတဲ့လူနဲ့မှရမယ်စိတ်ကြောင့်မသိတဲ့လူတော့ပြောဟိုပြောချင်ရင်ရှောက်ပြောရင်ဒုက္ခရွာလေထွက်သွားမယ်နော်ဟမ်အစ်စ်နေပါတော့မပြေလိုက်ဘာလဲအစ်စ်နေပါတတ်မှတ်ပေးလိုက်ဗောခါလေးတော့ရဟန္တာဖြစ်တော့ကဲကဲကဲတော်ပြီဒီနေ့ဒီလောက်တော့နေပါရှိသေးလားပြန်ပါလားနေပါနေပါမလို့တော့ဗောဟမ်အေးရှိတဲ့လူကလို့မကွာဒီနေ့စားတဲ့နေ့ဆိုတော့အိမ်မှာရှိမှာเออดิว่าเปียมาตัวเราเปลี่ยนอ่ะฉะพี่ตาว่ะนี่ပြောလို့မနိုင်တော့ပါဘူးငါလည်းဟောလို့ရမှာမဟုတ်ပါဘူးMm-hmm.